တင်းနန်းနေတက်တဲ့အခါကျလို့ရှင်မလိုက်တဲ့အတူတူဂိုးရခဲ့တဲ့သူတွေကပလက်တီနမ်ရာဓာတ်တွေနဲ့စင်ပေါ်မှာတက်ပြီးတော့ sharing တွေလုပ်ကြတာပေါ့နော်ပြီးရင်ရုံးမှာဆိုလို့ရှင်ပလက်တီနမ်အထက်တင်းနန်းပလက်တီနမ်အထက်တင်းနန်းဆိုပြီးတော့အာအရင်တော့ CEO ကအမြဲတော့ခေါ်တယ်အဲ့လိုတာတင်းတင်းနဲ့ဒါပေမဲ့ပလက်တီနမ်အထက်တင်းနန်းတင်ခွင့်မရဘူးအဲ့ခံစားချက်ကတော်တော်မဟုတ်ဘူးအသေးကွဲတယ်လို့ပြောတာခဏခဏအသေးကွဲတယ်လို့အဲ့လိုခံစားရတယ်အသေးကွဲမှုကြရမလားအသေးကွဲမှုကြခံစားချက်ဆိုရင်သိလိမ့်မယ်နော်ခံစားမှုကခဏခဏအသေးကွဲတယ်လို့ပဲအဲ့လိုပြောရုံးမှာဒီပညာသင်တဲ့လက်တီနန်ချက်တည်းဆိုပြီးတော့ဟိုကုမ္ပဏီပိုင်ရှင်တွေက CEO ပေါ့အထူးသဖြင့်ကတော့ CEO ပေါ့ก็ติบยาไปในคอนเซ็ปต์เนี่ยဆိုလို့ရှင်လဲဟိုအမျိုးမျိုးပဲပေါ့เนาะဆိုတော့အေးငါလို့ဒီကိုမှာပဲနေနေရဆိုလို့ရှင်တော့ဘာရဲ့အဖွဲ့သားတွေကဘယ်လိုနေနေမှကုနေနိုင်မှာမဟုတ်ဘူးပြီးရင် main clinic တယောက်ဖြစ်တဲ့အတွက်ပထမအဦးဆုံးကိုယ့်ရဲ့စိတ်မှာအားငယ်တဲ့စိတ်ကဘာဝင်လဲဆိုတော့ငါက main clinic ဖြစ်နေလို့เนาะအာဒီနေ့ငါရဲ့ upline တွေလုံးမျိုးမလိုက်နိုင်တာလားအဲ့လိုမျိုးလဲလုံးလုံးတော့ရလတ်တွေမရလာတဲ့အခါအဲ့လိုမျိုးလေးတွေလဲတွေးမိတယ်နော်တွေးမိတယ်ပြီးလို့ရှင်ငါဘာမတော်သေးလို့လဲပေါ့နော်ငါဘာမတတ်သေးလို့လဲဆိုပြီးတော့မက်လိုင်ရဲ့ upline တွေအဆင်ဆင်တယောက်ပြီးတယောက်အကုန်လုံးကိုလိုက်ပြီးမေးတယ်ကျမဘာလို့ platinum မရလဲကျမဘာလို့ platinum မရလဲ platinum လိုချင်တဲ့ upline လုတ်ပေးမဟုတ်ဘူးကျမဘာလို့ platinum မရတာလဲ။နော်။ဆိုပြီးတော့ upline နေစီပါ။ကိုယ်ထောက်ပြပေးဖို့ပေါ့နော်။ဘာပြောလဲ upline ကျွန်တော်ကို platinum ရအောင် plan ချပေးလေ။အဲကျမကို platinum ရအောင်ကူညီလေဆိုပြီးတော့ပြောတာပေါ့။အဲ့တော့အဲ့ဒီအချိန်မှာ company မှာဆိုလို့ရှိရင်လည်းသင်တယ်။ကိုယ်တယောက်ကနေပြီး platinum ဖြစ်ရှင်တယ်ဆိုရင် platinum တယောက်ရဲ့အရေးအရှင်ကြိုတင်ကြည့်တာပို့လို့ကိုတယောက်ကပလက်တီနမ်ဖြစ်ရှင်နေဆိုကိုအရေးရှင်နဲ့ရှိနေလို့မရဘူးပလက်တီနမ်တယောက်ရဲ့အရေးရှင်ရှိဖို့လိုတယ်ဗျဒါဆိုအခုဒီနေ့ကိုတွေပလက်တီနမ်တယောက်ရဲ့အရေးရှင်ကဘာတွေဖြစ်ရှင်နေတာကြာပြီမဟုတ်လားပလက်တီနမ်ဟုတ်ပါဘူးတိလာပလက်တီနမ်တယောက်ရဲ့အရေးရှင်ပါလဲဟမ်တိလာတိတဲ့သူရှိလားတင်တော့တင်ရတယ်မမမီဟိုပုတ်လက်ခွန်နဲ့ချက်ချင်ပါပလက်တီနမ်တယောက်ရဲ့အရေးရှင်လေတွေ့လားကိုပါလို့ပလက်တီနမ်မဖြစ်တာလေအဖြစ်ရရှင်းရှင်းလေးပဲဒီထက်ရှင်းတာမရှိတော့ဟုတ်လားဟုတ်ကဲ့ပါကိုတယောက်ကပလက်တီနမ်ဖြစ်ရှင်နေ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 တချို့ဆိုလို့ချင်းအောင်ငိုလိုက်ရည်လိုက်ဟုတ်တယ်ဗလားအာ upline တွေကိုပြောလိုက်ပါလို့ platinum မဖြစ်တာလဲ downline တွေကိုပြောလဲရှက်တောင်ရှက်လာပြီကို platinum ဖြစ်ဘူးအတိတ်တွေမလောက်ဘူးလားလောက်ဘူးလားအဲ့လိုမျိုးလောက်ဘူးတယ်နော်တင်နန်းတွေသွားပြီဆိုတော့ငါ platinum ရအောင်ရမယ်အဖြစ်ကိုဖြစ်ရမယ်ဆိုပြီးတော့ပုံမှန်တွေလဲခဏခဏမချဘူးလားချပါတယ်ရှားတယ်ဒါပေမဲ့ဆိုဆိုကအရန်နဲ့မှလွယ်ကူတဲ့အချက်ကလေးပဲလीနော်သူ့အရေးချင်းတိုင်းตุยาล่ะဟုတ်လားအဲ့တော့5တယောက်ကပလက်တီနမ်ဖြစ်ရှင်နေဆိုရင်5အရေးရှင်ပဲရှိနေလို့မရဘူးပလက်တီနမ်တယောက်ရဲ့အရေးရှင်ရှိဖို့လိုအပ်တယ်အဲ့တော့မလိုင်က upline တွေကိုအစင်းစင်းတွေကိုမေးတဲ့အခါမှာသူတို့ကမလိုင်ကိုပလက်တီနမ်တယောက်အရေးရှင်ရှိတယ်လို့သူတို့ကမြင်တယ် upline တွေကလေမြင်တယ်ဟာပလက်တီနမ်တယောက်ရဲ့အရေးရှင်အခြေခံနေနဲ့ဗာလဲဆိုလို့ချင်းကုမ္ပဏီပစ္စည်းဈေးကွက်เนาะသူများတကာကို sharing သင်ပြပေးတတ်ရမယ်မျှဝေတတ်ရမယ်ပြီးရင်ကို downline တွေကိုပြန်ပြီးအဲ့ဒီလိုမျိုးသင်တတ်အောင်เนาะပြန်သင်ပြပေးတတ်ရမယ်ပလက်တီနမ်တယောက်ဒါအဓိကအခြေခံနေနဲ့ပြီးရင် start up ပြောတတ်ရမယ်ပြောပြီးပြီဆိုတာလဲကိုလိုမျိုးစတအပ်ပြောတတ်တဲ့သူရှိအောင်ပြန်သင်ပြပေးတာကိုပြောတတ်တာနဲ့ပြန်သင်ပြပေးတာနဲ့မတူဘူးလေနော်ပြန်သင်ပြပေးတာကိုပြောတဲ့အရာကိုကိုတိုင်ကလေးလေးနက်နက်နားလည်ပြီးသူများတကာကို
ဘယ်အချက်ဘလို့ပုံစံမျိုးဆိုပြီးတော့ပြန်ထောက်ပြပြီးပြန်ပြောပြပြီးတမအဲ့ဒါသင်ပြပေးလို့ရဟုတ်တယ်မလားကိုလောက်တာနဲ့သင်ပြပေးရတာနဲ့မတူဘူးเนาะโอเคအဲ့လိုမျိုးလောက်တက်ရမယ်ပြီး how meeting စင်တက်ရမယ် meeting နေစင်တက်ရမယ် meeting နေလက်တွေ့ downline နေကိုအောက်ကိုနောက်ဝက်ထဲမှာရှိသမျှသူတွေအကုန်လုံးကိုခေါ်ပြီးတော့ဘယ်ဘယ်သူဘယ်နေရာမှာ meeting သွားလဲကိုလိုက်ပြီးတော့ဒီတင်လိုက်လုပ်ပေးတတ်ရမယ်ပေါ့အဲ့ဒါလေးလည်းမစွနိုင်လောက်တယ်နော်အမြဲတမ်းလောက်တယ်ပြီးရင်အာဆက်ဆက်စမောရဲ့ထုတ်ကုန်ပစ္စည်းအကြောင်းနော်ပလက်တီနမ်တယောက်နေနဲ့အမျိုး20နော်15မျိုးကနေအမျိုး20တိထားရမယ်အဲ့တော့ဂရုထဲမှာသူများတစ်ခါလေးရုံးနေလာတဲ့အခါနော်ဆက်ဆက်စမောရဲ့ထုတ်ကုန်ပစ္စည်းအကြောင်းမစွနိုင်အဲ့ဒါလေးလည်း sharing မျှဝေပေးတတ်တယ်တိလေတိလေဒီစတတနင်းငွေနေလာတဲ့သူတိုင်းဆိုလို့ရှိရင်မစလိုက်အလောက်ကပါလဲဆိုရင်ဒီစတတပညာသင်ပြီးပြီဆိုတာနဲ့သူများတို့ခါဒီပစ္စည်းဝယ်မယ်ဆိုရင်ကောင်တာနားမှာမစလိုက်နေတယ်ကို့အဖွဲပဲဖြစ်ဖြစ်ဘဒူးအဖွဲပဲဖြစ်ဖြစ်ထောက်ကုန်ပစ္စည်းเนาะအသင်းဝင်ပြီးတဲ့သူတိုင်းချက်ချင်းမပြန်ခိုင်းမင်းနဲ့ကောင်တာနားကနေပြီးတော့မှထောက်ကုန်ပစ္စည်းဘယ်ပစ္စည်းရတော့ဘယ်လိုကောင်းတာဘယ်ပစ္စည်းရတော့ဘယ်လိုကောင်းတာဘယ်ပစ္စည်းရတော့ဘယ်လိုကောင်းတာဆိုပြီးတော့မစလိုက်အမြဲတမ်းလုပ်တယ်ဒီနေ့ကိုယ်တွေလုံးလာမလုံးလာတော့မသိဘူးမလုံးဘူးနော်အဲ့လိုမျိုးအမြဲတမ်းလုပ်တယ်ကောင်တာနားမှာနေပြီးတော့နော်ကောင်တာနားမှာနေပြီးတော့ဘာပစ္စည်းကဘယ်လိုလုပ်တယ်ဘာပစ္စည်းကဘယ်လိုသုံးတယ်ဘာပစ္စည်းကတော့ဘယ်လိုကိုတောင်းလိုက်ဟုတ်ဖို့မဟုတ်ဘူးအဓိကကိုလုံးရတဲ့အကြောင်းကကိုကျွမ်းကျင်ဖို့အတွက်နော်ကိုကျွမ်းကျင်ဖို့တော့ဟုတ်ကိုအဲ့လိုမျိုးလေးသင်ပြလိုက်လို့တခြားသောတောင်းလိုက်တွေကအာခွင့်လန်းမြင်ပြီးအိတ်ဆက်ကလေးပိတ်သွားတယ်ကိုကိုရေးကြည့်တယ်နဲ့ကိုလည်းပညာရတယ်ကောင်းလားကောင်းတယ်ဒါကြောင့်အဲ့ဒါလေးလိုပဲအမအမြဲတမ်းလုပ်တယ်ပြီးပြီဆိုလို့ရှိရင်ကိုယ့်ရဲ့အဖွဲသားတွေကိုအမြဲတမ်း message ထားတဲ့ need တို့ point တို့နော်အဲတို့ရဲ့ရည်မှန်းချက်အိမ်မက်တွေပေါ်လွင်အောင် live like you နော်နာမည်တွေရေးမှတ်တတ်အောင်အမြဲတမ်းစနေနေ့အပတ်တိုင်းအမသင်တန်းရှိတယ်ကိုကသင်ယူတာကနေ့စဉ်သင်ယူတယ်နော်ယုံကြည်မှဆိုလို့ရှိရင်အာဘုတ်တခုနေ့နဲ့စနေနေ့နဲ့မပြတ်ဘူးကိုကိုနိုင်ကလည်းသိနေတယ်။ဘန်ပေါ်မှာဆိုလို့ရှိရင်ဂျာတာပရိနိဒါမဆိုင်လို့ပေါ့နော်။အရင်တော့ကတော့အဲ့လိုမျိုးသိနေတယ်။အဲစနေနေ့ကြောင်းလို့ရှိရင်ကိုကသင်ပြပေးတယ်။တပတ်ကိုတရက်ကိုသင်ပြပေးတယ်။ဒါအပြင်းမှာပေါ့။ဖုန်းထဲမှာတို့ဂရုထဲမှာတို့မပေါအောင်အပြင်းမှာပြောတာ။အပြင်းမှာလက်တွေ့သင်ပြပေးတယ်။ကိုသင်ယူပြီးကိုကပြန်ပြီးလက်တွေ့မသင်ပြဘူးဆိုကိုအရေးချင်းကလည်းတက်လာဦးလေနော်။အဲအဲ့လိုမျိုးလေအမလုပ်တယ်ဒါသာကိုလက်ပြီးတော့ကိုကိုကိုစစ်ဆေးကြည့်ဒီနေ့အာကိုတယောက်ကနေပလက်တီနမ်တယောက်ဖြစ်ဖို့အတွက်အရေးရှင်းနေပါလိမ့်ရှိတင်တာလေဒီနေ့ငါဘာတွေလုပ်တက်ခဲ့လဲပေါ့နော်အားလေးစစ်ကြည့်အာပြီးပြီဆိုတာနဲ့အမကဘာလုပ်သေးလဲဆိုရင်အာဟောမီတင်းနေဆင်းတဲ့အခါမှာဟိုကိုရဲ့ downline G1 G2 G3 တွေကိုအမကနေစင်သူတို့ကိုအချိန်စရာနဲ့တောင်းတယ်အမကိုအမမအားနေအောင်နော်မိတင်ဆင်းလို့ရအောင်အခုဒီနေ့အမတင်တန်းတက်တက်နေဆိုလို့ရှိရင်ဟောစနေနေ့နဲ့ဘုတ်တခုနေ့နဲ့ကြာတာပရိနေ့နဲ့တနင်္ဂနွေနေ့နဲ့ဒါတင်တန်းတက်တက်ရက်၄ရက်ပေါ့ကြာနဲ့၃ရက်ကိုမဆိုလဲမိတင်စလိုက်တယ်ဟောမိတင်ဆင်းပေးတယ်ဒါပေမဲ့အဲ့ဒီနေ့တွေမှာလည်းပဲတချို့မိတင်တွေစိတ်လာတယ်ဆိုလို့ရှိရင်အမနေ့ဘက်ပညာတင်တယ်ညဘက်မိတင်တော့ပေးတယ်ပဲထီးတွေသွားလဲဆိုလို့ရှိရင်မဆိုင်တို့အဲ့ဒီဟွေဟင်တို့ဖြစ်ချပွန်တို့နော်အဲ့ဒီမဟာချိုင်တို့ဟုတ်တယ်ဗျအကုန်နီးနီးဝေးဝေးအကုန်ဖယ်ပဲဖြစ်ဖြစ်သွားတယ်အဲ့တော့အဲ့လိုသွားဖို့အတွက်ကိုတယောက်တည်းမိတ်ဆက်ရှိနေဖို့လိုအောင်မဟုတ်ဘူးကိုနှဝကစဉ်သက်သွားတဲ့ဘယ်သူတောင်းလိုက်မှာဆိုဘယ်သူတောင်းလိုက်မှာမဆိုအမကအာသူတို့ကိုရက်ချိန်နဲ့တောင်းထားတယ်နော်အမကိုဘယ်သူဘယ်နေ့ခေါ်မလဲမိတယ်ရဲ့ချိန်နဲ့တောင်းလာတယ်တခါလေဒီနေ့ကနေဘဒုလဲဘယ်နေရလဲအင်္ဂါနေ့ဘဒုလဲဘယ်နေရလဲစာသာပရင်းနေ့ဘဒုလဲဘယ်နေရလဲစသဖြင့်ရဲ့ချိန်နဲ့ကိုကိုကိုမအားနေရအောင်လေအဲအဲ့လိုမျိုးဒါတော့အမကိုနဲ့နေစာလောက်ကထွက်ထားတယ်ဆိုတော့လေနော်အဲ့တော့နေစာလောက်ကထွက်ထားတယ်ဆိုတော့ကိုဆက်ဆက်စမောတရားရားတိုင်းလုံးလှုပ်ချင်လို့ထွက်တာလေဟုတ်လားကိုမဟိုယူဂျင်းနဲ့ပြီးတော့ဒီလောက်လေးနဲ့အာတင်းတင်းရောက်ရဲလို့ထွက်တာမဟုတ်ဘူးဟုတ်တယ်နော်ကိုယ့်ရဲ့ downline တွေကိုအများကြီးကူညီပေးချင်လို့နော်အဲအားဆောင်လို့ထွက်တာအဲ့တော့အမအဲ့ဒါတွေလည်းလုပ်တယ်အဲ့တော့
လဲအလောက်ထိလုတ်တာတော့မလက်တီနာမဖြစ်ဘူးမစမ်းနေဘူးလားအာနောက်ထပ်ရှိသေးတယ်ဘာလုပ်လဲဆိုရင်အခုဒီနေ့မောင်လေးညီမလေးတို့ပြောတဲ့လီစတက်တည်းအကုန်လုံးဒါအဲ့ဒီ900လူလောက်အမရေးတယ်တင်းတယ်နားထောင်တယ်ရေးတယ်နော်ဒီအာသူများတခါတွေပြန်ပြီးတော့လွလွကူကူနဲ့လုံးလို့တအောင်ဂရုထဲမှာဆိုလို့ချင်းဂရုစီကန်ချက်တွေအမတယောက်တည်းရေးထားတာတွေပဲအဲ့ဒါကောနော်နော်ဂရုစီကန်ချက်တွေရေးတယ်အာပြီးလို့ချင်းဘာယာဒူးတွေပဲအချိန်မှာနော်ဘယ်သူပဲအချိန်မှာဘလို့လစ်တက်ဘသူဘာပြောနေဆိုပြီးတော့အဲ့လိုတွေစီစဉ်နေပေါ့နော်ဂရုထဲမှာစီစဉ်ညွှန်ကြားတာတွေလည်းရတယ်ပြောမယ်ဆိုစီစဉ်ညွှန်ကြားဥဆောင်နိုင်တဲ့အပိုင်းလေးပဲရတယ်ดันลอตี้ลุบตาแล้วแล้วดีน่ะไม่ผิดมาซ้ําได้ป่ะใช่อ่ะสมมาเปลี่ยนเบจิมั้ยกูทีนี้มัสไลปิ้วได้อันใดอกลงลุบปี้บีฮ่าจนเราแล้วมัสไลเนี่ยตูเลยจม่าแล้วมัสไลเนี่ยตูเลยซ้อๆมัสไลปิ้วตัวได้อาการมันตะเหมะตะคู่ไม่จันจนจม่าอกลงแค่เลยสุดแล้วตูเลยได้ตองหมอชิล่ะအဆိုဆန်းလာကိုဘလက်တီနာမဖြစ်ဘူးဆိုတာထိုင်ပြီးអော်နေလို့ရလားမရပါဘူးထိုင်ပြီးလို့ခြင်းနေလို့ရလားမရဘူးပြောပြီးပြီမဆုနိုင်အဲ့ဒီလောက်လုတာတော့မရဘူးနဝတ်တော့တဖြည်းဖြည်းတက်လာတယ်တစ်ဖက်မှာပြီးပြီးဘယ်နဲ့ညာနဲ့လောရတာဟုတ်နော်နဝတ်ကိုဘယ်နဲ့ညာနဲ့တော့တစ်ဖက်မှာပြီးပြီး5000တက်လာလိုက်4000ကျော်တက်လာလိုက်ထိုင်ကယ်လို့လေသွားလိုက်ကုန်သွားလိုက်နောက်တစ်ဖက်မှာအာ6000တက်လာလိုက်အဲတစ်ဖက်မှာ4000ကျွဲတက်လာလိုက်အဲ့လိုပဲတန်တရားလေเนี่ยเนาะအဲ့ပြီးလို့ရှင်မဟုတ်လဲအဲ့လိုမျိုးလုံးလို့ကိုယ့်ရဲ့ downline တွေရောကို network ကเนาะ900ဒူးဖြစ်နေလို့ဘယ်နဲ့ညာနဲ့အလုံးမလုံးတက်တဲ့ခေါင်းဆောင်လားဆိုတော့လည်းမဟုတ်ပြအောင်เนาะပြီးရင်အဖွဲ့စည်းနဲ့အလုံးမလုံးတက်တဲ့ခေါင်းဆောင်လားဆိုတော့လည်းမဟုတ်ဘူးနော်မစလိုက်900ဒူးတာဖြစ်တယ်ဘယ်အဖွဲ့ဘယ်အဖွဲ့ကိုအဖွဲ့တင်မဟုတ်ဘူးဟောင်းမီတင်းကိုကိုတက်ရောက်တယ်အတွက်တောင်မဟုတ်ဘူးသူများတခါတွေခေါ်ရင်လဲလိုက်တယ်လိုက်ပြီးလုပ်ပေးတယ်တခြားအဖွဲ့ရလူတွေအမနဲ့ G1 G2 G3 မဟုတ်ဘဲနဲ့ upline downline sign line မဟုတ်ဘဲနဲ့အမကူညီလိုက်လို့အမတွက် PV ဘယ်ဘက်ကမှမတက်တဲ့လူတွေပေါ့နော်အဲ့ဒါတွေလည်းအမကူညီပေးတယ်လိုက်လုပ်ပေးတယ်နော်အဖွဲ့စည်းရဲမှာလည်းအမြဲတမ်းကြည့်တယ်လီစတန်ဆိုလို့ချင်းတနင်္ဂနွေနေ့ယုံနိုင်မစွလိုက်မပါတယ်ရဲဆိုတာမရှိဘူးနော်အဲ့လိုမျိုးစင်ပေါ်မှာမစွလိုက်တို့လီစတန်မစွလိုက်တို့ပြောခဲ့တဲ့အချိန်တုန်းကဆိုလို့ချင်းဒီနေ့မစွလိုက်တို့ရဲ့ခေါင်းဆောင်တွေပေါ့နော်အထက်ကခေါင်းဆောင်တွေဒိုင်းမွန်းတို့ပြီးလို့ချင်းဘီနူလိတ်တို့အကြံနဲ့တို့နောက်မှထိုင်ပြီးတော့ရှေ့မှာကိုကလီစတန်ပြောရတဲ့အနေထားဟုတ်တယ်ပါလူဂျာရစ်တွေမှာဆိုရင်လည်းကိုစင်ပေါ်တက်ပြောဖို့အတွက်လည်းလီကျင်းရတယ်ကိုအဲ့ဒီလေလောက်တယ်အဲ့ဘလက်တီနာမရဘူးရီမန်းချက်မရှိလို့လားဆိုတော့လေမဟုတ်ဘူး꽌ပွဲတွေသွားတဲ့အခါလေဘလက်တီနာလိုချင်တာဆောဆောကပြောသလိုပေါ့နော်စင်ပေါ်တက်ပြီးလို့ရှိရင်လည်းအမြဲတမ်းလဲချဲဒင်းလုပ်တယ်အာလီစတက်တွေသွားတိုင်းသွားတိုင်းထိုင်းဂရုဖြစ်ဖြစ်မြန်မာဂရုဖြစ်ဖြစ်လီစတက်မပြီးမချင်းမလှန်ဘယ်တော့မှမပြန်ဘူးအာရှဲဒင်းလီစတက်ပေါ်မှာတက်ပြီးပြောတဲ့သူတွေရဲ့အချက်အလက်တွေကိုမလှန်အမြဲတမ်းစုဆောင်တယ်နော်ပြီးရင်ကိုကိုနိုင်ကလည်း sharing ညှဝေပေးတယ်ထိုင်းလီစတက်ဖြစ်ဖြစ်ဘယ်လီစတက်ပဲဖြစ်ဖြစ်သူများရာဒူးရှင်တွေတက်ခေါ်လိုက်ပြီဆိုလို့ရှိရင်မမှန်လို့အမြဲတမ်းတက်တယ်ပကာပေါ့မိုင်းကိုရိုဂျင်နဲ့ပန်းတိုင်ကိုအမြဲတမ်းကြော်ညာတယ်နော်ကျွန်မပလက်တီနမ်ရအောင်ယူမယ်ဘယ်တော့ဘယ်နှလားယူမယ်စိတ်တမ်းမကြောက်ဘူးဘာလို့ကိုလိုဂျင်နဲ့အရာကိုကိုစိန်ခေါ်ရေးရမယ်ကိုကြော်ညာရေးရမယ်လေနော်အဲ့လိုစိတ်တက်ကြနေတဲ့အပိုင်းမဟုတ်ပဲနဲ့အဲ့လိုမျိုးဖြစ်တယ်ဒါလည်းပလက်တီနာမရအောင်အဲ့တော့ဒီနေ့မစလိုက်လောက်ခဲ့တဲ့လိုမျိုးမလုံရသေးပဲနဲ့ပလက်တီနာလိုချင်ပါတယ်ဆိုတဲ့သူတွေမစလိုက်လိုမျိုးလုံရမယ်လို့ဘယ်နဲ့ပြောတာမဟုတ်ဘူးအဲ့ဒီမစလိုက်လောက်သွားတဲ့ထဲကနော်ကိုလိုက်လုံနိုင်တဲ့အနည်းစုလေးတွေကိုပုံမှန်လုံရင်တော့မလွယ်ပြောတာရားနိုင်တယ်။မလွယ်လို့တော့ကအဲ့ဒီလိုမျိုးတွေလုံတာတော့မှမရဘူးလို့ပြောတာ။ပိုခက်တယ်ဆိုတဲ့အကြောင်းကိုပြောတာ။နော်။ဒီနေ့မလွယ်တို့ဂိုးတွေဟုတ်တယ်မလား။ကိုအမြဲတမ်းကြီးယုံနေမှလီစတက်တွေပြောနေကြတယ်လို့။ဟုတ်တယ်နော်။အဲတင်တန်းနေဆိုလို့ရှိရင်လည်းတပတ်ကိုမလွယ်လိုမျိုး၄ရက်ကြီးတက်နေစရာလဲမလိုဘူး။
မရှိဘူးလေเนาะခိုင်းလို့မျိုးနားလေတွေရရှိတော့ရှိတယ်ယုံကြည်မှလည်းရှိပါတယ်အခုချိန်ဒီလေအာဒီနေ့ဘန်ပေါ်မှာလည်းရှိပါတယ်ဘန်ပေါ်မှာကျတော့စနေနေ့တွေเนาะအဲ့လိုမျိုးသင်တန်းတွေရှိတယ်ယုံကြည်မှဆိုလို့ရှိရင်လည်းစနေနေ့တွေရှိတယ်ဒါပေမဲ့တိုက်နေတာဟောเนาะဆိုတော့အရင်လိုမျိုးဖက်ချနေအများကြီးမရှိပြီးရင်မလိုင်လို့ဂိုးတော့ဆိုရင်အဲတခုမိတ်နေသေးတယ်မလိုင်လို့ဂိုးတော့ဆိုလို့ရှိရင်အာကုမ္ပဏီပိုင်ရှင်တွေကသင်တန်းတွေအများတန်းလုပ်ပေးတယ်အလောဂိုးတို့နော်ပြင်မာအားကမ်းတို့ဘာလို့ညာတို့အဖွဲ့စည်းရဲ့သင်တန်းပြီးရင်ကုမ္ပဏီရဲ့သင်တန်းသင်တန်းတစ်ခါသွားလို့ရှိရင်တညာအိတ်နှစ်ညာအိတ်နော်သင်တန်းလက်မှတ်ဆိုလို့ရှိရင်ရှာလဲလဲနေတာပဲနော်ဝိုင်းပွဲပြီးရင်အင်စပိုင်ပြီးရင်တဆဆပြီးရင်ခန်းခန်းပွဲပြီးရင်ဂျားထဲမှာဘာပညာရဲ့ညာပညာရဲ့ပစ္စည်းသင်တန်းစသဖြင့်အဲ့လိုသင်တန်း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 လက်မှတ်တွေဆိုလို့ရှိရင်လည်းအမြဲတမ်းအဲ့လိုမျိုးဝယ်ထားရတယ်ဒီနေ့ဒီချိန်ထိ apply တင်တန်းလက်မှတ်ဝယ်ပေးပါအောင်ပြောဘူးကိုတင်တန်းလက်မှတ်ကိုမလို့ကြိုးပြီးတော့ဝယ်တယ်ဘယ်တင်တန်းပဲမဆိုခေါ်စရာမလိုအောင်သွားတယ်ဒါဒီလေးလုံးတာပဲအဲ့ဒီချိန်တော့ဘာလို့တွေးလဲဆိုတော့ငါလည်းဒီလောက်တောင်လောက်တာပေါ့နော်ဘာလို့ဒီတိမ်းမှာဖြစ်တာလဲကိုကိုကိုမြေရမေဝန်ထုတ်တာပေါ့နော်မေခွန်းထုတ်ပြီးလို့ရှိရင်အထက်ကခေါင်းဆောင်တွေအကြံနဲ့တို့ပြီးလုံးတို့မအထက်သမားကိုချေကခေါင်းဆောင်တွေအကုန်မှန်သမားမေးတယ်မေးတော့သူတို့ကမလိုက်ပြောတယ်အာအော်ငါညီမလုံနေပြီပေါ့နော်တော်နေပြီအဲဒါပေမဲ့အချိန်လေးတော့စောင့်အချိန်လေးတော့စောင့်ဆိုတော့ကိုကအဲ့ဒီအချိန်စောင့်ဆိုတာယူမစောင့်နိုင်လေနော်မစောင့်နိုင်ဒါပေမဲ့ငါမှငါမလုံရသေးတဲ့အချက်ရှိကိုချီးရမယ်ငါမလုံရသေးတဲ့အချက်ရှိရမယ်သို့မဟုတ်ငါမတွေးတတ်သေးတဲ့အချက်ရှိကိုရှိရအကုန်လုံးနေပါလျက်နဲ့ရလက်မရဘူးဆိုတော့မဖြစ်နိုင်ဘူး तू လုံးတင်လုံးထိုက်တဲ့เนาะရတဲ့ရထိုက်တဲ့တွေးတင်တွေးထိုက်တဲ့အရာဒါတွေပေါ့เนาะမလုံသေးတာရှိတယ်မက်ဆုလိုင်ကဆိုးဆိုးကမလည်းပြောသွားတဲ့အရာတွေဟာလုံးဆောင်ချက်တွေကြီးပဲပြောသွားတာဒါပေမဲ့အသွေးခေါ်မှာမရမင်းလည်းတက်နေတာဟာအဲ့ဒါမသိဘူးလေကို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 မှမသိတာလုံဆောင်ချက်တွေဟာသူများထက်ပိုလုပ်တယ်အကုန်လုပ်တယ်ငါတွေဒါတွေလည်းတော့တယ်ဆက်ဆက်သမုံမှာပြောထားတာကလုံတာတခုပဲမဟုတ်ဘူးတွေးတက်ဖို့လေလို့ရဟုတ်တယ်နော်အဲတွေးတက်ဖို့လေလို့ရအဲ့တော့မင်းလိုင်ကအတွေးခေါ်ဘာတက်နေတယ်လဲမသိချင်ဘူးလားသိချင်ပါလားဟေးမင်းလိုင်ဘာတွေတက်နေလဲပေါ့နော်အဲ့လိုက်ပါတက်နေလဲဆိုတော့ appline တွေရဲ့ကူညီတာကိုမျှော်လင့်မသိစိတ်ကမျှော်လင့်မသိစိတ်ကမလိုက်ပေနေညာအဲ့လိုမျိုးလုံနေတဲ့အချိန်မှာ PP 5000တို့6000တို့တစ်ဖက်ဖက်ကတက်လာတဲ့အခါမှာဟေးငါ appline များဘယ်ဘက်ချမ်းမှာ brown တစ်ယောက်လေးများရှာလိုက်လို့ရှင်မကောင်းဘူးလားအေးအေးမျှော်လင့်တာမျှော်လင့်တာငါရဲ့အထက်ကခေါင်းဆောင်များငါဒီလထဲမှာသူဒီဘက်အချမ်းအပြင်ဘက်အချမ်းထဲမှာ PV เนาะအဲဘရွန်တစ်ယောက်စီနှစ်ယောက်စီအိတ်စက်ကတိဘယ်နှလုံးပေါ့เนาะအေးအဲ့လိုမျိုးလေးများရှလာလို့ချင်းငါပလက်တီနာဖြစ်တာကြပြီပေါ့အဲ့ဒါမျောလင်းတာမသိဘူးကိုကိုကိုတခါမှအဲ့ဒါဟာအဲ့ဒီသူများတခါစီကမျောလင့်နေတဲ့စိတ်ကလေးဟာကိုကိုအဲ့ဒီပလက်တီနာဆိုတဲ့ယာတို့ကိုမရစေတာဆိုတော့မသိညော်လင်းတာအတွေးအတွေးအမှန်တော့အထက်ကအပ်လိုင်းနေခေါင်းဆောင်တွေကအပြင် network နေမလုံးနဲ့အပြင် network မှာ PV တွေသူ့အလိုလိုတက်မယ်လို့ကိုယ်ပြောထားတာမဟုတ်ဘူးဒီနေ့မဆူလိုင်းထက်ကန်ကောင်းတဲ့သူတွေကအပြင် network မှာ PV အမှတ်ချနေတဲ့သူတွေလည်းတက်တော့မှာတစ်ဖက်တစ်ချမ်းမှာပေါ့ PV အမှတ်ချနေတဲ့သူတွေအရန်ကံကောင်းမယ်ဒါပေမဲ့မကောင်းရေချေကိုအတွက်မကောင်းကိုကိုအရေချင်းမရှိသေးဘူးအဲ့ဒါတွေကဒီနေ့အဲ့ဒီ PV အမှတ်တွေရှိနေလို့ကိုပလက်တီနာမှာဖြစ်တာဟုတ်တယ်တကယ်ပဲမလိုက်စမ်းတတ်ခဲ့ပြီလေအမှတ်တွေတစ်ဖက်တစ်ချမ်းမှာရှိနေတယ်เนาะတချို့ဆိုလို့ရှိရင်6000တောင်မကောက်ပါဘူးဟုတ်တယ်လား
ရှိနေတာပဲ6000 PV လေးဘယ်ချာရတာခုနှစ်စုံပါလေးနဲ့ဒါလေးပဲဒါလေးပဲဟိုဘလက်တီနာမဖြစ်နိုင်ပါဘူးအဲ့လားဘာလို့လဲအစွမ်းကုန်ဆိုတဲ့ကိုယ့်ရဲ့အရေးချင်းကိုထုတ်သုံးခွင့်မရလို့နော်အဲ့တော့မသနိုင်ရကြတော့ဆောပြောသလိုအပြင်မှာ PV အမှတ်ထိန်းသိမ်းထားတာတွေမရှိနေဘူးနော်မရှိနေဘူးအဲ့လိုပဲလာတိုင်းလာတိုင်းစိုင်းကလေးတဲ့အခါမှာဟေးငါရဲ့ upline နေဒီဘက်ချမ်းမှာเนาะအခေါင်းဆောင်လေးတယောက်ကြာရှိရင်တော့เนาะရာဒူးရှင်လေးမွေးရင်တော့ဆိုတော့ညှော်လင်းချက်အဲ့ဒီညှော်လင်းချက်ဟာမလွယ်ဘူးပလက်တီနာမဖြစ်စေတာဒီလောက်လုံဆောင်ချက်တွေအများကြီးလောက်ပါလျက်မဲ့ညှော်လင်းတာသူများစီကညှော်လင်းတကယ်တမ်းကျတော့ဒီစီးပွားရေးကဘဒုစီးပွားရေးလေမိမိစီးပွားရေးဘယ်ရောညာရောမိမိလုပ်လေလေမိမိရလဲရလေလေပဲလေကိုနဝက်ဘယ်ရောညာရောတိဆောက်ထားလေလေဒီနေ့မဆူလိုက်ဘာကြောင့်နဝက်ခိုင်းမာတာလဲမဆူလိုက်ဘာကြောင့်ခေါင်းဆောင်စုချင်းများများရတာလဲမဆူလိုက်ဘာကြောင့်ကလန်အီလစ်ဆိုတဲ့ယာဒူးကိုရရှိတာလဲအဲ့ဒီကိုတော့ကအဲ့ဒီကိုတော့ကအဲ့ဒီအတွေးခေါ်ကိုနော်လွင့်ထွက်သွားအောင်လုပ်နိုင်ခဲ့လို့အဲ့တော့အဲ့ဒီမျော်လင့်တဲ့စိတ်ဟာမျော်လင့်တော့လေတက်တက်ကလေးဆိုရင်တော့ဘာမှမဖြစ်ဘူးပေါ့မျော်လင့်လေလေစိတ်ထဲမှာအားငယ်စိတ်တွေမရှိလာဘူးလားရှိပါတယ်တလားတလားကိုကြီးမှန်းတလောက်မရလာတဲ့ခါကြလို့ရှင်အော်စိတ်တက်ကြလာဟုတ်တယ်နော်ငါမရတာသူ့ကြောင့်ဆိုတော့အသွေးလေးတွေရှိနေတယ်အဲ့ဒါဘယ်သူမှမသိဘူးကိုကိုကိုလည်းမသိဘူးပြောတာပဲသူများတကရအောင်လုပ်မယ်စူးစမ်းမယ်ရအောင်လုပ်မယ်စူးစမ်းမယ်စူးစမ်းမယ်ဒေါင်းလိုက်နေကိုလည်းပြောတာပဲမဆူလိုက်ပင်နဲ့ညာတော့ဝက်တီဆောက်တယ်နော်အတူတူစူးစမ်းကြမယ်နော်နော်ဟာဒေါင်းလိုက်နေကိုလည်းပဲနေလိုက်လာလိုက်လာလိုက်ပလန်ချပေးတာပဲမဆူလိုက်ဒေါင်းလိုက်မဆူလိုက်ဘလောက်ထိပလန်ချပေးလဲဆိုအယောက်ချင်းစီတိုင်းကိုပလန်ချပေးတယ်ไอ้สักกะดิไปปี้ได้ตัวไหนกูบรอนแพลนซวยไปไอ้เจ้ามาไม่จั่นเสียหรอกไอ้ดิโกรงอ่ะเนาะพี่ไอ้ดิบรอนอยากดูโหลจินเนี่ยตัวไหนโหแลปัญญาเต็มไปเลยพี่ปลาตีนัยอยากดูโหลจินเนี่ยส่วนยินเนี่ยเนาะดีวอแพลนมายี้ท่าแหละก้องๆเนี่ยก็เลยပြောได้ตีนนั้นตัดแต่อาคาไรตีนนั้นตัดเนี่ยควายตีนนั้นนี่ตัดรู้ชื่อနော်လူဦးရေစစ်ဆေးရမှာပေါ့နော်အဲအဲ့ဒီမှာဆိုလို့ရှိရင်လည်းမဆိုအမြဲတမ်းဖိုကတ်ထားတယ်ဥမာဝိုင်းတင်နန်းပွဲဆိုလို့ရှိရင်ငါကပလက်တီနမ်လိုချင်တာဒေါက်တာစစ်ထွေကပြောတယ်တယောက်ကို PP 5000နှုန်းနဲ့တက်တယ်တဲ့အဲတယောက်ကို5000 10ယောက်ဆိုရင်5000နော်အနည်းဘက်မှာဆိုလို့ရှိရင်12ယောက်12ယောက်ပါရမယ်ဒါ PP 6000ပေါ့နော်ပလက်တီနမ်ဖြစ်ချင်တာဟုတ်အဲအများဘက်မှာဆိုလို့ရှိရင်6000အဲ6000ဖြစ်တဲ့အတွက်အဲ့18ယောက်နော်အဲ18ယောက်အနည်းပတ်မှာ18ယောက်အများပတ်မှာ18ယောက်အဲ့လိုမျိုးဖိုကတ်ထားပြီးတော့သင်တန်းလက်မှတ်ကိုလည်းရအောင်ကြော့ရတယ်နော်ဒါပေမဲ့အဲ့လိုမတိမ်မရင်မတိမ်မရင်မတိမ်မရင်လေးတွေဖြစ်ဖြစ်သွားတာပြီးရင် G1 ဆိုလို့ရှိရင်လည်းဘယ်နဲ့ညာမလွန်ရချထားပြီးသားပဲမလွန်ရဲ့ G1 နော်ဒီဘက်အချမ်းမှာဆိုလို့ရှိရင်လည်းပဲသူတို့ကိုကိုမယမင်းလို့ကိုနေလင်းစိုးလို့ဆိုလို့ရှိရင်မလိုက်နဲ့ဒန်းတူဝင်ဝေရအောင်မလိုက်ဘရွန်ဖြစ်ရင်သူတို့ဘရွန်ဖြစ်တယ်ပြီးရင်သူတို့ဘရွန်ဟာလည်းပဲဝင်ဝေလာနိုင်ရနေတဲ့ဘရွန်ဖြစ်အောင်မလိုက်တိစောက်ပြီးသားနိုင်တယ်ဒီဘက်ကမယူရတော့နော်ကိုနိုင်ဝင်တို့အရင်တော့မလိုက်ရဲ့ G1 နေဆိုလို့ရှိရင်သူတို့ဆိုလို့ရှိရင်လည်းပဲအဲ့ဒီဘရွန်ကနေပြီးတော့လာနိုင်ပတ်ဆိုင်ရအောင်မလိုက်လုပ်ပေးထားနိုင်တယ်ဘယ်လိုလုပ်ပေးသလဲဆိုတော့သူတို့ရဲ့ဘရွန်အတွင်းဘက်ထဲမှာရှိတဲ့ပညာပညာပညာအဲ့ဒီသူတွေအကုန်လုံးမလိုက်လိုက်ထိန်းနေလေဒီဘလောက်ပဲဖြစ်ဖြစ်မလိုက်လိုက်ဆွဲပေးတယ်လေနော်လိုက်ပြီးတော့သင်ပြပေးတယ်အဲ့တော့အဲ့ဒီလိုမျိုးတွေလုပ်တဲ့အခါမှာမလိုက်လာနိုင်လာနိုင်နဝက်ကဟိုကြာသွားတယ်တော့မရှိဘူးเนาะလုံးလုံးကြီးပလက်တီနမ်ဖြစ်ဖို့အတွက်ကိုပဲနင်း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 လီပဲလိုနေတာအဲ့တော့လာကုန်ပြီဆိုတော့ねမကျေနပ်ဘူးဖြစ်နေတာဘာကြောင့်လဲဒီလာဘာကြောင့်မဖြစ်တာလဲဒီလာဘာကြောင့်မဖြစ်တာလဲငါလည်းလောက်တာပဲငါလည်းလောက်တာပဲတချို့လာတွေဆိုလို့ရှိရင်လေတလားလုံးလုံးဖျားတာတလားလုံးလုံးစေးထိုးရတယ်စေးထိုးပြီးလဲ
အလုံးတာပဲလိုချင်စိတ်ဟာအဲ့လောက်တိပြင်ပြဒါမှမဟုတ်လိုက်တိလိုက်တယ်အဲ့ဒီလာမှာနောက်ဆုံးလာမှာနောက်ဆုံးမဟုတ်လိုက်ပလက်တီနမ်လိုချင်လုံးလုံးအဲ့ဒီလာမှာမဟုတ်လိုက်ဘလောက်ထိတောင်ကိုကိုကိုအော်ဖိုကတ်ထားပြစ်လဲဆိုတော့ငါမမျော်လင့်တော့လိုက်နေရလဲမသိဘူးလေကိုမျော်လင့်နေတယ်ဆိုတာသူတို့ကကိုလုံနေတာတွေပဲမြင်တာဟုတ်တယ်မလားကိုပါးစပ်ကလည်းမှမပြောတာအနိုင်အစ်စက်ဒီတလုံးချပေးလေဘရွန်တယောက်မွေးပေးလေဆိုပြီးတော့မပြောဘူးအဲ့တော့အနိုင်နေရလဲမသိဘူးလေမသိတော့ကိုကိုထောက်ပြပေးလို့မရဘူးလေဟုတ်တယ်မလားထောက်ပြပေးလို့မရတော့ကိုအဲ့ဒီနေရာမှာတစ်နေတယ်ဆိုတာကိုကိုကမသိဘူး Now so platinum တကယ်ဖြစ်ခဲ့တဲ့လမမဆူလိုက်အဲ့ဒီအတွေ့ကိုရအောင်ထုတ်တယ်ငါမမျော်လင့်ဘူးငါရအောင်လုပ်မယ်စွန်းအစွမ်းကုန်လုပ်မယ်ပြီးခဲ့တဲ့လကငါလုံတာဒီတော့ပြီးပြီးညရတယ်အကုန်လုံးရေးမှတ်ထားတယ်ဝတ်ပလန်စာအုပ်ထဲမှာဘယ်နှလကဘယ်ပြီးပြီးဘယ်လောက်တက်တယ်ဘယ်နှလကပြီးပြီးဘယ်လောက်တက်တယ်ဘယ်နှလကပြီးပြီးဘယ်လောက်တက်တယ်ရေးမှတ်ထားတယ်ဒါဆိုရင်ငါဘာလုပ်ရမလဲဆိုတော့ငါစတော့ပို့လုပ်ရမယ်ပုံမှန်လာတယ်ရဆိုလို့ရှင်ဝတ်ပလန်ထဲမှာရေးထားတဲ့အတိုင်းပဲ9ရက်တခါစစ်တယ်လေ PV အမှတ်ကို9ရက်တခါနော်တက်လာအောင်ကိုလုပ်တယ်ဥမာ PV အနည်းဘက်မှာ6000အများဘက်မှာ9000လိုချင်တယ်ဆိုလို့ရှင်9ရက်တခါနော်မစလိုက် PV ဟာ1000ခွဲပြည့်နေရမယ်ပေါ့အနည်းဘက်မှာဟုတ်တယ်မလားအဲအဲ့လိုမျိုးတောင်းခွဲအတကယ်၍တောင်းခွဲမတက်ဘူးဆိုလို့ချင်းဟာနောက်တပတ်မှာငါဒီတောင်းခွဲထက်ပို့ပြီးလုံရမယ်ပေါ့အဲ့လိုမျိုးလေးတွေဖြစ်ဖြစ်လာပြီးတော့လုံလာတဲ့အခါမှာနည်းလေးတွေလိုပြီးတော့ကြကြသွားတော့ဘယ်လိုလဲမရတော့ဘူးဒါဆိုရင်တော့ငါဒီလမှာတကယ်ပလက်တီနမ်လိုချင်တာဖြစ်တဲ့အတွက်လိုချင်စိတ်ပြက်ပြက်သားပြင်းပြင်းပြပြရှိတာဖြစ်တဲ့အတွက်ငါနေ့စဉ်ပလန်ချမယ်နေ့စဉ်ပလန်လဲငါသွားမယ်တနေ့တာပလန်လဲသွားမှာပေါ့နော်တပတ်စာပလန်လဲမဟုတ်တော့အဲ့တော့အမဒီထဲမှာပလက်တီနမ်လိုချင်ပါတယ်ဆိုတော့ပြင်းပြင်းပြပြလိုချင်ပါတယ်ဆိုတော့သူတွေရှာဘူးလားအဲ့လိုမျိုးကိုကိုကိုလေနေ့စဉ်ပလန်နဲ့တွေ့လားအမပြောတာနင်တို့ပလက်တီနမ်လိုချင်တယ်လိုချင်တယ်တာပြောတာဘာသာကပဲလိုချင်တာနင်တို့တကယ်မလိုချင်သေးဘူးပါကြောင့်လိုချင်ရလဲလုံးမသိသေးဘူးဟုတ်တယ်မလားအဲအဲ့တော့တင်တန်းတွေသွားတယ်ဝိုင်းတင်တန်းတွေသွားတယ်ဝိုင်းပွဲတွေသွားပြီးလို့ရှင်ငါဘယ်နှစ်လပိုင်းမှာပလက်တီနမ်ရအောင်ယူမယ်ဆိုပြီးတော့မှမရေးဘူးလားကိုကိုကိုရေးပါတယ်ဟမ်တင်တန်းတွေမှာတော့ဘာလဲအထက်ကအပ်လိုင်းတွေခေါင်းဆောင်တွေရေးခိုင်းတဲ့အချိန်ကြီးလည်းရှိမယ်နော်ရေးတယ်အဲ့ဒီကိုရေးလိုက်တဲ့စာပေါ်မှာဘယ်လောက်ထိရင်ခုန်စိတ်လောက်ကြာမှုရှိလေ။ဒါရန်ကြီးကြီးတဲ့အချက်တွေပဲဖြစ်တယ်။နော်။ပြီးလို့ရှင်မဆူလိုက်ကအဲ့ဒီလမှာမလိုက်တာလောက်တကယ်လောက်ခဲ့တဲ့အတိုင်းအကယ်၍ဒီနေ့မဆူလိုက်အဲ့ဒီအရာကိုမကြော်ဖြတ်နိုင်ဒီနေ့တပီပညာရမဆူလိုက်မသင်ပေးနိုင်။ဟုတ်တယ်ပါ။ပုံမှန်ธรรมดาလေးပဲမဆူလိုက်သင်ပေးနိုင်မယ်။အခုဒီနေ့မဆူလိုက်ပြောနေတာဟာမိုက်ธรรมดา။คนไม่ธรรมดาเท่านั้นที่มันสําเร็จแต่เราต้องทํางานเนื้องานที่แบบไม่ธรรมดาเนาะกูหาโยโย่ลูดันซาไม่ห่อกูโยโย่อตวยขอซีได้ตูไม่ห่อกูอเมียแท้ตาได้ตูเมียแท้โปได้อตวยขอซียามดินี่อเปญโลกมาอังเลญญมะเลยโลติดถาจิอเปญโลกมาท้ายไดกันโหย่องนี่ได้ตูเซซูนิดแท้จ่อนี่ได้ตูตะละกูงาตองบัดยะได้เนซาลุกมาจิရှိလားဒါဆိုကိုကသူအဲ့ဒီအပြင်လောကကလူတွေထက်ပါတဲ့အတွေးခေါ်ရှိရမယ်ပါတဲ့လောက်ဆောင်ချက်တွေရှိရမယ်ဟုတ်တယ်မလားသူတို့ထက်ပါတဲ့ရည်မှန်းချက်တွေရှိရမယ်နော်ဘာလို့လဲကိုလိုချင်တဲ့ဝင်ငွေကပါမန်လူတန်းစားလိုချင်တဲ့ဝင်ငွေမျိုးမှမဟုတ်တာရဘူးလားရဘူးတလောက်ဝင်ငွေ5000ရဘူးလားမရဘူးတွေ့လားမရဘူးတဲ့အရာကိုလိုချင်တာလေကိုတခါမှမလောက်ဖူးသေးတဲ့အရာတွေကိုလောက်ရမှာပေါ့
ပုံမှန်လုပ်နေကြအလုပ်ကိုလုပ်နေရင်ပုံမှန်ဝင်ဝင်ပဲရမှာပဲဟုတ်လားပုံမှန်မဟုတ်တဲ့လုံဆောင်ချက်ကိုကိုလုံမှပုံမှန်မဟုတ်တဲ့ဝင်ဝင်ကိုရအဲ့တော့ဒီနေ့စောစောမလည်းပြောသွားတဲ့ထဲမှာမနေ့ကမှပါလုပ်တယ်ဒီနေ့လည်းအဲ့ဒီအတိုင်းပဲလုပ်တယ်နော်ပြီးခဲ့တဲ့လကဘာတွေလုပ်လဲဒီလလည်းအဲ့ဒီအတိုင်းပဲလုပ်တယ်တချို့ဆိုလို့ရှိရင်လုံတော့မလုပ်တော့ဘူးအကယ်၍ကိုရတူရခဲ့တဲ့လတုံးကလိုမျိုးလုပ်ရင်ဒီနေ့ပလက်တီနမ်ဖြစ်တာကြပြီ။တေချာတာကအဲ့ဒီလတုံးကလိုမျိုးမလုပ်ခဲ့လို့မလုပ်တော့လို့ဆက်ပြီးမလုပ်တော့လို့ဟုတ်တယ်လား။ပြီးရင်ပို့ပြီးမလုပ်လို့တယောက်နဲ့တယောက်ကမတူဘူးလေ။မဆလိုက်လိုမျိုးခက်ခက်ခဲခဲနဲ့ပလက်တီနမ်လိုချင်တဲ့သူကြတော့ကိုရတူလုပ်တယ်လို့မျိုးလေးပဲလုပ်လို့မရတော့ဘူး။ဒီနေ့တဖက်တစ်ချမ်းမှာပြပြအမှတ်ချနေတဲ့သူတွေဆိုလို့ရှင်เนาะအဲဆိုးဆိုးကပြောသလိုမျိုး900ဒူတုံးကလုံးတလို့မျိုးပုံမှန်ပဲလုံးအောင်ရလာရသေးတယ်အဲ့တော့ကိုသိရမယ်လိုချင်နေဆိုတာဟာဘွားကနေဆိုဘယ်သူမှမပေးလာဘူးပြီးရင်ဆက်ဆက်စမောမှာကြာကြာနေလို့ပတ်စံများများရတာမဟုတ်ဘူးဟုတ်တယ်မလားကြာကြာနေလာလာနဲ့အမြအလုတ်သဘောသဘာဝကိုနားလည်ပြီးစောစောကပြောတဲ့ပို့ပြီးတော့မှကိုလိုချင်တယ်ဆိုကို့အရေးချင်းကိုပို့ပြီးတဆင့်ပြီးတဆင့်မြင့်တင်လာနိုင်မှဆက်ဆက်မှာပတ်ဆိုင်ရတာကို့အရေးချင်းမမြင့်တင်နိုင်တဲ့၍ကို့ရဲ့အသွေးခေါ်မမြင့်တင်နိုင်တဲ့၍ကို့ရဲ့လှုပ်ဆောင်ချက်မမြင့်တင်နိုင်တဲ့၍ကိုမရနိုင်အဲ့တော့900ဒူတယောက်ကပလက်တီနမ်တယောက်လုံးဆောင်ရမယ်အချက်တွေကိုလည်းမလုပ်ဘူးပြီးရင်အဲ့ဒီ tab မကတဲ့เนาะအနှောက်လက္ခဏာတွေးခေါ်တွေပါကြည့်သေးတယ်ဆိုရင်သွားပြီးကိုမသိနိုင်ဘူးကိုပြောနေတဲ့အရာတွေဟာကိုအောင်မြင်မှုပန်းတိုင်ကိုမရောက်စေတာဆိုတာကိုမသိနိုင်เนาะငါကတော့ apply မရှိလို့เนาะငါကတော့လေးစားအလုံးလုံးနေလို့ငါကတော့ခေါင်းဆောင်နေနဲ့ဝေးနေလို့เนาะငါကတော့တစ်ဖက်တစ်ချမ်းမှာပြီးပြီးမရှိလို့ဟုတ်တယ်မလားငါကတော့အဖွဲစည်းထဲမှာအကုန်လုံးငါလုံနေရလို့မဟုတ်ပါဘူးเนาะကိုတနေ့တာတနေ့တာပလန်ကိုစီမံမခန့်ခွဲနိုင်လို့ဘာလို့မလိုက်ဒီစကားပြောလဲဆိုတော့မလိုက်ကိုယ်တိုင်အဲ့လိုလုပ်ပြီးတော့ရမ်းလန်းရမ်းလာခဲ့တဲ့သူဖြစ်တယ်။နော်။အဲ့တော့မလိုက်ကယာတူးတစ်ခုလိုချင်တယ်ဆိုလို့ရှင်ဒါပလန်ကိုနေ့စဉ်ပလန်ချမှတ်တယ်။အခုဒီနေ့900တူးတွေမလိုက်ဘာကြောင့်ဒီစကားပြောလဲ။ဒီနှစ်ထဲမှာဒီ go ဟောင်းတွေကို900တူးနဲ့မမြင်ချင်တော့ဘူး။ဘယ်လိုလုပ်ရမလဲအဲ့ဒါ။မလိုက်ဘယ်လိုလုပ်ရမလဲ။ဒီကိုဟောင်းနေဦးနော်ဒီလူတွေကို900တူနဲ့ဒီနှစ်မှာမမြင်ကြတော့ဘူးဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲအဲ့ပေးရမှာဟဲ့ဘာလဲဘယ်လိုလဲဘာလဲမင်းတို့အဲ့ပေးထားပါလေဟောတယ်မမြင်ကြတော့900တူနဲ့မမြင်ကြတော့မောင်လေးညီမလေးတို့ကိုမမြင်ကျင်တာမဟုတ်ဘူးနော်။ကိုရတုံးနဲ့မမြင်ကျင်တာ။ကိုရလားစိတ်ကြီး။ဒီလူဟာဘာတူလဲ။ဘာရတူလဲ။ကိုရတူ။အဲအဲ့ဒါကိုမမြင်ကျင်တော့လား။မမြင်ကျင်တော့ဒီတိုင်း။ဘာလို့လဲ။မဆိုင်နဲ့ပညာသင်ကျင်ကြလား။သင်ကျင်ပါလေ။တတိထားမိလား။တနှစ်ပတ်လည်လုံး900ဒူတွေမဆိုင်ပညာခေါ်မသိဘူးလေဒါပေမဲ့နေစင်နဲ့အမြပလက်တီနမ်ထက်တွေမဆိုင်ပညာသင်တယ်လေညနေနုမဆိုင်နဲ့ပညာမသိချင်ဘူးသင်ချင်တယ်ဆိုတာလိမ့်တယ်သင်ချင်ရင်လည်းနုပလက်တီနမ်ရအောင်စူးစမ်းမှာပဲဟုတ်ရဲ့တကယ်သင်ချင်တယ်တကယ်အောင်မြင်ချင်တယ်ဆိုရင်တကယ်ရှေ့ဆက်သွားချင်တယ်ဆိုရင်အခုမတူလိုက်ကပလက်တီနမ်အထက်တွေကိုပဲပညာသင်တာဟုတ်တယ်မလားဘာလို့ဂိုးတွေကိုပညာမသင်ပေးတာလဲမကူညီချင်တာမဟုတ်ဘူးဂိုးတွေမို့လို့မဟုတ်ဘူးမတူလိုက်လဲမတူလိုက်အပိုင်းနဲ့အပိုင်းသူ့တာဝန်နဲ့သူ့ပေါ့နော်အ
အိမ်တိအိမ်မှာဆိုလို့ရှိရင်အာမိသားစုရှိတယ်နော်အဖေအမေအကိုနော်အမဗာသမီးဟုတ်တယ်ဗလားအဲအဲ့လိုမျိုးသူ့အဆင့်နဲ့သူဟုတ်တယ်နော်သူ့နေရာနဲ့သူပေါ့အဖေအမေဆိုရင်လည်းအဖေအမေတောင်းဝန်အဖေအမေယူရတယ်နော်သူ့တောင်းဝန်နဲ့သူယူရတယ်ဟောမိဖို့ချောင်းမှာတောင်းဝန်ယူတဲ့သူဆိုလည်းမိဖို့ချောင်းမှာတောင်းဝန်ယူတဲ့သူအဲထို့နည်းသူသာပဲတူတူငွေပတ်စံချတဲ့တောင်းဝန်ယူတဲ့သူဆိုလည်းပတ်စံချတဲ့တောင်းအိမ်သက်ချင်းလုပ်တဲ့တောင်းဝန်ဆိုလည်းအိမ်သက်ချင်းလုပ်တဲ့သူတောင်းဝန်ပေါ့သူ့နေရာနဲ့သူအဖေအမေတယောက်ပဲအကုန်လုံးပတ်စံလဲချသမီးဟင်းနဲ့ချက်သက်ချင်းလဲလုပ်အကုန်လုံးရနိုင်ပါမလားမရနိုင်ဘူးအဲ့တော့အမားတို့ကကြတော့လေအတူတူပဲဒီလောက်လူဦးရေတွေအများကြီးဖြစ်လာတဲ့အခါမှာအမားတို့အကုန်လုံးကိုရှေ့ဆက်တွဲခေါ်နော်လက်စစ်ကန်ခေါ်သွားဂျင်ပေမဲ့လို့ဒီနေ့မောင်လေးညီမလေးတို့ကစောစောကပြောသလိုလိုချင်တယ်ပလက်တီနမ်ဖြစ်ချင်တယ်စောစောကလုံဆောင်ချက်တွေအကုန်လုံးလုတ်လာဆိုတော့လေတော့ဘောင်ကိုပြောတာနော်မလုပ်ဟုတ်တယ်မလားမလို့အဲ့တော့လိုချင်တယ်လိုချင်တယ်ဟာမိုးဘွားကြားလာမလားကြားလာပါဒေါက်တာစင်တူရတနာပြီးတော့ရော့ပလက်တီနမ်ဆိုပြီးဒီစိတ်တွေလာပေးမလားပေးပါအဲနင်တို့ဟာနေတာကြာနေပြီငါမြင်တယ်နင်တို့ရုပ်တွေอ่ะနော်နင်တို့ဆက်ဆက်သမောမှာဟိုတစ်နှစ်နှစ်နှစ်သုံးနှစ်တွေတောင်မှပြစ်နေပြီ900သူနဲ့နင်တို့ကိုယ်တွေဟာဆိုရင်းနေပြီရော့တနာလိုက်တာပလက်တီနမ်ဒီစိတ်ကလေးလာပေးမလားပေးပါဒီစိတ်ကလေးတော့ပေးပါဗောနင်တို့လိုချင်တာဒီစိတ်လားဟုတ်ပါဘူးမဟုတ်နိုင်လဲတနာပြီးတော့ရော့ပလက်တီနမ်ဒီစိတ်ဆိုပြီးတော့ပေးလို့ရတယ်လိုချင်လားလိုချင်ပါဘူးအေးအဲ့တော့တိနေတာပဲဘယ်သူမှလာပေးလို့မရဘူးဆိုတာကိုယ့်ဘာကိုလှုပ်ယူရမယ်ဆိုတာကိုကိုကိုတိနေတာပဲဟုတ်တယ်မလားဟုတ်ပါရဲ့အွန်လိုင်းအဆင့်ဆင့်နေတယ်တင်ပြပေးတာပဲဒါပေမဲ့ဒီစီးပွားရေး900ဒူးတယောက်ဖြစ်လာပြီဆိုလို့ရှင်ဆက်ဆက်စမောစီးပွားရေးမှာကိုကိုကိုရေရှည်ကြံမယ်လို့ထင်တဲ့သူလက်ထောင်ပါဘာလို့ထင်တာလဲရေရှည်ကြံမယ်လို့ဘယ်ချက်ကိုကြည့်ပြီးရေရှည်ကြံမယ်လို့ထင်တာလဲဆက်ဆက်ဆောင်းမှမလုပ်လို့ရှိရင်အပြင်မှာကိုလိုရှိတဲ့ဝင်ငွေမျိုးမရနိုင်တော့ဘူးဟုတ်တယ်တယောက်ကိုလိုရှိမှုရှိကုန်ပြီးတော့ရှိမှုရှိအဟမ်းသူများနေတာလာခံတာလို့ပြန်ပြီးတော့မလုပ်ချင်ဘူးအဟမ်းပဲနေရာမှာမဆိုစူးစားရတယ်စူးစားတဲ့နေရာမှာနေသားအလုပ်ကစူးစားပြီးရလာတယ်ရလာတဲ့စစဝစီဝိုင်းမှာစူးစားပြီးတော့ရလာတဲ့ဝေးကြည့်ရတဲ့အခုကအားလုံးကဆိုရင်စီနဲ့ရေလို့ခွာချတယ်ဟမ်ဒါပေမဲ့တိတ်လား900ဒူးဆိုတာဟာလေ success more စီးပွားရေးမှာချက်ဥချက်ကလေးတွေလေตู้อเมวิดหาပြီးတော့ဥလေးလေးအဲအဥလေးမှာပဲဥထဲမှာပဲရှိသေးတယ်ကြက်ကလေးတစ်ကောင်နဲ့တူတယ်ဥထဲမှာပဲရှိတဲ့ကြက်ကလေးတစ်ကောင်နဲ့တူတယ်အကောင်ဖြစ်ရှင်လဲဖြစ်မယ်မဖြစ်ရှင်လဲမဖြစ်ဘူးခဏနေဒဲပိုင်းနဲ့ရောက်ရှင်လဲရောက်မယ်ဟုတ်တယ်မလားဟုတ်ပါတယ်ကြက်ဥလေးလေးကြက်ဥလေးနဲ့ပဲတူသေးတာအကောင်မဖြစ်သေးဘူး900ဒူးဆိုအဲ့ဒီကျဲဥလေးဟာမတော်တဆအမလီလိမ့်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 လာပြီးတော့ဟောတမန်တလင်းမှာကလော့ဆိုပွဲသွားရင်ဘာဖြစ်လဲကွဲသွားပြီးစီးသွားတယ်ကျဲဖြစ်လိုက်ရလားဖြစ်ရတယ်ကျဲဘဝရောက်လိုက်ရလားမရဘူးမဖြစ်လိုက်ရဘူးတွေ့တယ်မလားဟုတ်ကဲ့900ဒူးဟာတအားထိရှာလွယ်တဲ့နော်ຢາດູຕົກຄູເບຜິດເດແຈກອຸກະເລເບຜິດເດແຈກອະກອງມາຜິດເດຜູ້ກູກູກູຊັກຊັກມໍມາຍີຈີຈັນເມລຸມາຖິນຖານະອະໄຊມະຍວຍຢາກ້ວຍຕຸນຍາຈໍຕາລຸມາຈີຢາກວ່າຫນາຍເອອະໄຊມະຍວຍປ່ຽນຫນາຍແນ່ຕວຍຜູ້ກະແລ້ວຫໍເດນໍອະໄຊມະຍວຍລົ້ນທ້ວຕົວຫນາຍແນ່ອະເນຈາອະຄູລຸອະເນຈາລາລີລີປູຊູລີລີບໍဟုတ်လားတနေ့ကနေ2နှစ်နှစ်နှစ်ကနေ3နှစ်3နှစ်ကနေ4နှစ်4နှစ်ကနေ5နှစ်ကြာလာလေလေအခုဆက်ဆုံးကပြောတဲ့ယုံကြည်မှုတွေဟာနေပါလာနေပြီပဲကြာလာလေလေအခက်ခဲဖြစ်လာလေလေဆက်ဆက်သမောကတော့ပိုခက်လာတာမဟုတ်ဘူးကိုယ်စိတ်ကပိုပြီးတော့ခက်ခဲလာတာကြာလာတော့ဒီလူတွေနဲ့မတွေ့ရှင်တော့ဘူးဒီကောင်းဆောင်တွေနဲ့လည်းမတွေ့ရှင်တော့ဘူးโยดาบิ
လီစတက်တင်လို့လဲရင်မခုံတော့ဘူး။ဝိုင်းပွဲသွားလို့လဲမျက်ရည်မကြတော့ဘူး။ရိုးသွားပြီ။ဟုတ်လား။ဟုတ်ပါဘူး။အကုန်လုံးအဲ့လိုတွေဖြစ်သွားတာ။အဲ့ဒီလိုတွေဖြစ်သွားတာနဲ့အမြဒီနေ့ကိုဟာဆက်ဆက်စမောကနေရေချိန်မှာမကြံဘဲနဲ့လွင့်ထွက်မဲ့သူအနေထားကိုအရေးပြနေပြီပေါ့နော်။အဲ့တော့ဆက်ဆက်စမောမှာ900ဒူးဆိုတာဟာဆော့ဆော့ကပြောတဲ့ကြက်မဖြစ်သေးတဲ့ဥထဲမှာရှိနေတဲ့အကောင့်ကလေးပဲဖြစ်သေးတာ။အဲ့ဒီဥထဲကနေပြီးတော့ငါကြက်ဖြစ်ကိုဖြစ်ရမယ်ဆိုပြီးတော့မဟာနော်အမပြောချင်တာကိုးနေဖြစ်လေလေဆော့ဆော့ကလိုမျိုးအပူဓာတ်များများဖြစ်အောင်ရယူရနေလေပဲ။ဟုတ်လားကိုကအဲကြက်ဥကလေးကိုမြင်အောင်ကြည့်လိုက်ကျမရဲ့ကျမတွေဝိတဲ့နေရာမှာเนาะမရှိနေဘူးဆိုရင်သူဟာဘယ်နည်းနဲ့မှအကောင်မပေါက်နိုင်ဘူးအဲအဲကြောင့်မလို့ကိုကအဲ့လိုမျိုးဝိပေးတဲ့သူရှိတယ်သင်ပြပေးတဲ့သူရှိတယ်များများသင်များများသင်ကိုကိုကိုများများအပူတက်ပြောင်းလို့ပြောမှာအဲ့ဒီအခွန်ကလေးကနေပြီးတော့မှကိုကဟာရုံးကန်ပြီးတော့ငါအကောင်ဖြစ်ပြီးဆိုပြီးတော့မှထွက်လာမယ်ဟုတ်တယ်မလားအဲအဲ့တော့တစ်လလည်းအကောင်မထွက်နှစ်လလည်းအကောင်မဖြစ်သုံးလလည်းမျိုးကနှင်းနဲ့တော့မရှိနေပြီအကောင်မဖြစ်ဘူးတော်သားလို့လည်းမရဘူးပုံပုံကြီးပုံနှင်းရှိတဲ့ကျဲဥဟာဘယ်သူတော်သားမှာကွာအစားချောင်းနေဖြစ်ကုန်ပြီဟုတ်လားအေးတိလာကိုကိုကိုအစားနေချောင်းနေရဆိုတော့အစားချောင်းတော့ပုံပါပေါ့ပုံနေပြီဟုတ်လားเอ้บ่มาต้องซ้ําแล้วจ่อซ้ําโหลเลยไม่รอดอูเนาะเอ๊ะไอ้หนูผิดนี่แหละอ้าวโอเคอ้าวกูอ่ะไอ้เนี่ยมายงถั่วยามาเนาะกองกะเล็บผิดอ๋อโกโกโกยงถั่วหน่ายยามาไอ้ห่ามาแพลตินัมบ้าจองไอ้หนูမျိုးပြောเลยสรอกทีนี้แพลตินัมอะแท้สู่ပြီးတော့มาตินนั้นนี่ห่าဆိုလို့ချင်းซ้อๆอ่ะပြောได้อตวยขอใบนี่เนาะกูเนี่ยเล่าส่งแจ้ใบนี่แท้งๆเนี่ยอใบนี่กูทีนี้ဆိုလို့ချင်းโอ้ด็อกเตอร์เซ็ตปีมาปัญญาตินยาดอกแพลตินัมแท้ๆตินจริงหรอตินจริงมาได้ตินป้วนยาล่ะไม่ยาสมมนะฮะมาตุนยาละกะကောလာကျုံလက်တီနန်ထက်အလဲခီးတွေ့လားဒီလိုပိုင်ဘလောက်အောင်ตายရလိုက်လဲနော်အိုဟိုပျော်စရာကြီးစားတာတွေရောနော်ပျော်တာတွေရောလာပါသွားရှင်မလားသွားရှင်ပါတယ်မနာတကယ်မသွားရှင်ပါဘူးပါဇက်ကပဲပြောတာဟုတ်တယ်နော်သွားရှင်တယ်ဆိုအာငါဘာလို့သွားရတာလဲငါသာပလက်တီနန်ပြည့်သွားရမှာအဲအဲ့လိုမျိုးဖြစ်နေရမှာနော်အဲအဲ့လိုမျိုးတော့ platinum ထက်ဒီဟာမဟုတ်လိုက်တော့အစည်းအဝေးတွေလုပ်တယ်တဲ့ပညာတွေသင်တယ်တဲ့ဘာတွေသင်တာပါလဲမဟုတ်လိုက်ဆိုရင်လေတအားသိချင်တာအဲ့လိုမျိုးခင်ဗျားတွေလေအာတတော်ပြီးတော့ချောင်းကြည့်လို့လည်းမရနော်ဘာတွေသင်တာပါလဲဘာတွေပြောငါတို့မသိတဲ့ပညာရပ်တွေပါလေအတောင်ကတော့မဟုတ်လိုက်တော့အဲ့လိုပြင်းပြင်းပြကြနဲ့သိချင်ရတဲ့အကြောင်းကြီးကကိုယ့်ရဲ့ downline တွေကိုပြန်ပြီးကူညီချင်တာငါတောင်မှ platinum မဖြစ်ဘဲနဲ့ငါ downline ကို platinum ဖြစ်အောင်ငါဘယ်လိုကူညီမလဲအဲအဲ့ဒီအတွေးဒီနေ့ငါခေါ်လာတဲ့ downline တွေသူတို့တွေလည်းအောင်မြင်ကြတာပဲသူတို့တွေလည်း success moment မှာမိဘတွေကိုထောက်ပံ့ပေးနိုင်တဲ့ဝင်ငွေเนาะအဲ့လိုမျိုးတွေလိုချင်ကြတာပဲဒီနေ့ငါကသူတို့ကို executive pay executive pay executive pay ဆိုပြီးတော့ပြောခဲ့တယ်အဲ့ဒီပြောခဲ့တဲ့စကားအပေါ်မှာသူတို့ကို success moment မှာအမြတ်ရအောင်သူတို့ကိုရင်းအောင်တော့ပြောရဲတယ်ရင်းရဲအောင်တော့ပြောတတ်တယ်ဒါပေမဲ့သူတို့ကိုအမျက်ရအောင်ကမလုပ်ပေးတတ်ဘူးဒါဟာလဲကိုဟာတာဝန်ယူမှုတာဝန်ခံမှုနဲတဲ့သူတယောက်ဖြစ်သွားစေတယ်ပါဇက်ကတော့ပြောတာပဲလူအများကိုကူညီခြင်းနဲ့ဆက်ဆက်မောကိုဘာလို့လုပ်တာလဲဟိုလူကိုကူညီခြင်းလို့ဒီလူကိုကူညီခြင်းလို့ဒီကိုကိုကိုတော်မှမကူညီနိုင်မဲသူများကိုဘယ်လိုကူညီမလို့ဟုတ်လားအကယ်၍ငါသာပလက်တီနမ်ရာဒူးရလို့တမကိုဝင်ဝင်9000ရတယ်ဆိုရင်ငါတင်တန်းပေါင်းစုံကိုတက်ရမယ်ဟုတ်တယ်နော်ငါ upline နေငါကိုဝင်တော့ဝင်ဖို့မဖြစ်သေးဘူးဟုတ်လားအဲအဲ့လိုတင်တန်းနေကိုအမြဲတမ်းတွားရခြင်းအပြင်ငါနောက်မှာငါကိုယုံယုံကြည်ကြည်နဲ့လိုက်လာတဲ့ downline နေကိုငါအမြင့်ကို
ซ้วยขอနိုင်ไงပြောင်းပြန်စဉ်းစားကြည့်အကယ်၍ကိုသာဒီနေရာမှာတစ်နေမယ်ကိုတောင်ကချိတ်ဆက်ပြီးတော့မသွားနိုင်ကိုတောင်တိုင်းနေပျောက်တာစမ်းပါမလားစမ်းပါဘူးဒါကြောင့်မလို့ဒီနေ့900လူတွေဘာဖြစ်လဲရှာလိုက်ပြောင်းလိုက်ရှာလိုက်ပြောင်းလိုက်ဖြစ်တာအဲ့ဒီမှာပဲတန်တရားလဲနေရလေမမီဒါကြောင့်မချိတ်ဆက်မသွားနိုင်ဟုတ်လားအစ်စ်ပဲပြန်ချအစ်စ်ပဲပြန်ချအစ်စ်ပြန်ချပြီးတော့လေဒီလူတွေကိုငါရှာထားတဲ့သူတွေကိုသူတို့ကိုတမဝင်ဝင်ဘလောက်ရအောင်ငါလုပ်ပေးမယ်ဆိုတော့ focus မထားနိုင်ဘူးအဲ့တော့တနေ့တာကိုယ့်ရဲ့ plan နေထဲမှာဒီနေ့ငါနှစ်ဝက်ထဲမှာလူဦးရေဘလောက်ရှိတယ်လဲဘလောက်ရှိတယ်လဲဘယ်မှာဘလောက်ရှိတယ်လဲညာမှာဘလောက်ရှိတယ်အဲ့ဒီသူတွေကိုတမဝင်ဝင်ဘလောက်ရအောင်ကူညီမလဲအဲ့တော့ကိုယ့်ရဲ့ website ပုံစံလေးရေးဆွဲမယ်ရေးဆွဲပြီးပြီဆိုတာနဲ့ကိုတောင်းလိုက်နေကိုအတိဆုံးပဲနော်ဒီဘက်ချမ်းမှာဘာလို့လဲရှိလဲကိုကူညီရမယ executive ပိတ်ထားတဲ့သူတွေဒီစားလုံးနဲ့သူတို့ကိုတလားကိုဝင်ဝင်အာ5000 6000เนาะ10000ကြီးရအောင်ဘယ်နှယောက်ကိုဦးနေလဲဘသူတွေလဲဘသူတွေရှိလဲဒီမှာသူတို့ကို save ရသူနဲ့เนาะနေစားအလောက်ကထုံထွက်နိုင်အောင်ဒီလူတွေကကြတော့ရက်ဝေးမှာချိနေတဲ့သူတွေဖြစ်တယ်เนาะသူတို့ကဆိုလို့ရှိရင်အာလေ group ထဲမှာအများတန်းတိတ်ပြီးတော့မဝင်နေဘူးအဲ့တော့သူတို့ကိုငါဘရောညာသူဖြစ်အောင်အမြန်ဆုံးတင်ပေးမယ်ကူညီပေးမယ်ဟဲ့စေးပါရသူသူတို့ကိုရအောင်ငါကူညီပေးမယ်ဘာကြောင့်လဲဆိုတော့သူတို့ဟာလီစတက် group ထဲမှာအာရေရှင်းရှိတဲ့သူတွေဖြစ်တဲ့ MC တောင်းဝန်ယူတဲ့သူတွေဖြစ်တဲ့ company ပစ္စည်းဈေးကွက်သူတို့ဟာရည်မှန်းချက်ပြင်းပြင်းပြပြချိတဲ့သူတွေဖြစ်တဲ့သူတို့ဟာဝိုင်းပွဲတင်တဲ့နေတက်တဲ့တပတ်ကိုတခါလီစတက်လာတယ်အင်းစပိုင်ပွဲတွေသွားတယ်နော်သူတို့ဟာသက်ဆက်ဆက်ပွဲတွေသွားတယ်ခဲပွဲတွေဆိုရင်သွားတယ်နော်ဖွဲ့စည်းတဲ့မှာချိတယ်နေ့စနစ်ထဲမှာချိတယ်အဲဒီလိုလူတွေဆိုလို့ရှိရင်ငါစေးပါရသူအမြန်မြန်ရအောင်ကူညီမယ်အဲ900သူရအောင်ကူညီမယ်ဆိုသူဟာအတွေးခေါ်ကောင်းတယ်သူဟာစူးစမ်းကျင်စိတ်ချိတယ်ရည်မှန်းချက်ပြင်းပြတယ်နော်စီကံလိုက်နာတဲ့သူတယောက်ဖြစ်တယ်နော်သူ့ကိုယ်သူနာခံကျင်စိတ်အမြဲတမ်းရှိတယ်ပြီးရင်ကျေးဇူးတရားတည်တတ်တယ်စိတ်ဓာတ်ကောင်းမွန်တဲ့သူဖြစ်တယ်သူ့ကိုတော့ငါ900သူရအောင်ကူညီမယ်စသဖြင့်ဒီဘက်ရောဒီဘက်ရောဘသူရှိလဲရှာရေးကိုပါတော့ရှာရေးလိုက်တွေးကိုပါတော့ကိုတောင်းလိုက်ကိုမှတ်မိကြလားကိုတောင်းလိုက်ဘယ်နှယောက်ရှိလဲဆိုတာဘသူ့ကိုဘရောနဲ့တင်ပါလဲဘသူ့ကိုဘရောဖြစ်စေချင်တာဘသူ့ကိုဆဲပါဖြစ်စေချင်တာဘသူ့ကိုဘိုးဖြစ်စေချင်တာလဲ exactly ဒီဆိုတာ exactly အမပြောပြီးပြီလေ exactly တယောက်ကိုဘရွန်ဖြစ်အောင်အမတော့က exactly တိုင်းကိုဘယ် exactly ပဲဖြစ်ဖြစ်ယာလူပလန်ဆွဲပေးတာလို့ဘာဖြစ်ပြီးစားရတဲ့ခိုင်းရပါလဲဘောင်းဖြစ်စီပါစီပါစီဘူးဖြစ်လက်ရှိရှိနေလားဟုတ်ကဲ့လက်ရှိအလုံးလုံးနေတဲ့သူဘသူပဲဖြစ်ဖြစ်ချာရေနေနေလို့ပေးတင်တဲ့ယာတူပေးလေဘာကြောင့်ပေးရတာလဲခဏနေငါမေးမယ်လို့ပြေပေါ့အဲငါဒီတယောက်ကတော့ခပင်းဒီတယောက်ကကြတော့အဲဂရုတဲလဲမဝင်ဘူးတင်တန်းဆိုတော့လဲမသွားဘူးပြောစကားလဲနားမထောင်ဘူးဟိုဒီတယောက်ကိုလဲမပေးอยู่အဲဒီတယောက်လဲမပေးอยู่အဲဒီတယောက်လဲမပေးอยู่ဆိုရင်တော့ပြက်ချစ်ကပ်ကိုကြည့်ရဲဆိုတော့ငါလည်းမတတ်လားဟုတ်တယ်နုတ်ကူညီရမဲ့သူကြည့်ဘူးဆိုရင်တော့အမပြောပြီးပြီဒီယာဒူးရှင်နေရှိနေရမှာမဟုတ်ဘူးကိုနှစ်ဝက်ထဲမှာအခုဝင်လာနေတဲ့သူလူသစ်ပဲဖြစ်ဖြစ်အိတ်စက်ကတိပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်
ยิงยองจี้ไล่กูก็ดูเลยมาเนี่ยโน่นนี่ได้ลงๆนี่เลยส่วนกูทางไล่กูรอมัมมี่มาป้อเข้าเต็มล่ะจีบะหลอกไปผิดๆจีบะหลอกไปผิดๆมัมมี่ล่ะมัมมี่อยู่ส่วนแล้วตัดหนังงาแล้วมัมมี่รู้ดิงาแล้วไม่รู้ดิเนี่ยโน่นทางไล่นี่ไม่รู้ชื่อแล้วงาแล้วมันไม่ติดเอาเต็มล่ะนั่นแม่ไม่รู้เลยตู้ก็บายาดูยาเสียจนน่ะแหละตู้เยี่ยชิงอ่ะบาแหละบาโลตู้ก็ไอ้หยาดูยาเสียจนน่ะแหละตู้หาနိုင်ငံသားมาชี้นี่แหละตู้หาจู้ซ่าแหละไอ้เซฟตี้โกคักๆๆแค่เนี่ยไปยาแหละเนาะพี่เห็นกระดูกเเละมาဆိုလို့ရှင်အမြဲတမ်းမျှဝေးတယ်ကိုပြောစကားနားထောင်တယ်သူကยีမန်းချက်ပြင်းပြင်းပြပြရှိတယ်။သူကသူ့အဖေအမေတွေကသူဒီစီးပွားရေးစလုပ်တဲ့အချိန်မှာကန့်ကွက်တယ်။သူညီကိုမောင်နှမတွေကမလိုဘူး။ဒါကြောင့်မလို့သူ့ကိုငါမြန်မြန်ရလတ်ရအောင်လုပ်ပေးရမယ်။သူ့မှာအခက်ခဲများများရှိလေလေကိုများများကူညီရလေလေပဲမဟုတ်ဘူးလား။အင်းအစ်စက်ကလေးနဲ့ပိတ်ထားတဲ့သူတွေတချို့ဆိုလို့ရှင်ဟာအိမ်ပေါင်းခြံရောင်းပြီးတော့အခုအရင်ခေတ်တော့တော့မရှိဘူးအခုဆိုရင်ဆက်ဆက်စမောစီးပွားရေးကိုလှုပ်ချင်လုံးလို့ဟုတ်လားအခက်ခဲပေါင်းစုံနဲ့ဒီလိုလူတွေကိုပြစ်ထားရမှာလားမပြစ်ထားရဘူးနော်ကိုအခန့်အသတ်မရှိလူတိုင်းကိုရောက်ချင်းစီတိုင်းကိုကူညီရမှာအပေါ်မှာယုံကြည်မှုတွေပြေးဝါချိနေတယ်လေဘာလို့စမတင်နိုင်ရမှာလဲလက်ဒီနာပြေးမလို့တော့ဟုတ်တယ်လေဘိုးတယောက်ရှိမယ်စိဘာအာ၂ယောက်ရှိမယ်ဘရွန်း၇ယောက်ရှိမယ်အလုံးလုံးတဲ့သူအိတ်ဆက်ကတိ၁၀လုံးပဲရှိဒီဘက်မှာ G1 G2 G3 G ဘလောက်ပဲဖြစ်ဖြစ်လေ G ဘလောက်ပဲဖြစ်ဖြစ်ဟလာကိုနဝတ်ဖြစ်နေဖို့ပဲလို့တာအတုဘတ်သူအတွင်းဖြစ်ဖြစ်အပြင်ဖြစ်ဖြစ်ဘာဖြစ်ဖြစ်ဒေတာတော့ကိုရဲ့တစ်ဖက်တစ်ချမ်းပဲဒီဘက်ချမ်းမှာ10ယောက်ပဲရှိဒီဘက်ချမ်းမှာ10ယောက်ပဲရှိဟိုဒီနေ့900ဒူးလေး10ယောက်မကားပါဘူးဟုတ်လားအဲအဲ့ဒီ executive တွေတိတ်လာသူတို့ကိုဘာကြောင့်ကိုကူညီရတာလဲဆိုတာသူတို့ဆက်ဆက်စမောစီးပွားရေးမှာပတ်စာမလိုခြင်းပဲနဲ့ executive ပေးခဲ့တာဖြစ်နိုင်ပါ့မလားဒီနေ့ဒီချိန်ထိသူတို့ကြံနေသေးတယ်ဆိုတာဆက်ဆက်စမောကိုမယုံကြည်လို့မလို့ရှင်လို့ဝင်ဝင်မလို့ခြင်းလို့ဆိုတာဖြစ်နိုင်ပါ့မလားဖြစ်နိုင်ဘူးဒါဆိုကိုဖိုကတ်ထားရမယ်သူတို့တယောက်ချင်းစီတိုင်းကိုဖိုကတ်ထားရမယ်ဟုတ်လားအရင်ချင်းရှိတဲ့သူဆိုတာဟာသူ့အလိုလိုဘွားခနဲ့မပေါ်လာဘူးကိုကအရင်ချင်းရှိတဲ့သူဖြစ်အောင်မွေးထုတ်တတ်ဖို့လိုတာလေသူများကိုအရင်ချင်းရှိအောင်မွေးထုတ်ဖို့အတွက်ကိုကို၌ကအရင်ချင်းရှိတဲ့သူဖြစ်ဖို့လိုတာပေါ့ဒီနေ့900ဒူးအဆင့်ထိတောင်ရောက်လာပြီပဲပင်နန်းနေလဲပေါင်းစုံတက်ခက်ပြီးပြီပဲဟုတ်တယ်မလားဒီနေ့ကူညီရမယ့်သူတွေးမတက်သေးဘူးဆိုရင်မအောင်မြင်ဘူးကိုကူညီရမယ့်သူကိုတွေးတိုက်ရမယ်ကိုနောက်ဝက်ထရဘယ်နဲ့ညာဘယ်နဲ့ညာလူအကုန်လုံးအလို့ရနေရမယ်ဘယ်သူဟာဘယ်နေရာမှာရှိတာလဲအပ်လိုက်ရှိတဲ့သူလားအပ်လိုက်မရှိတဲ့သူလားကိုသိရမယ်သူဟာအပ်လိုက်မရှိဘူးအပ်လိုက်ဘယ်နဲ့ဆင်းဘယ်နဲ့ဆင်းပျောက်သွားတယ်ဒါပေမဲ့သူဟာဂရုထဲမှာအစ်စက်ကတိနဲ့စူးစမ်းနေတယ်လုတ်ကင်နေတယ်ဒါကြောင့်မလို့ငါသူ့ကိုယာဒူးရအောင်ကူညီရမယ်ဟုတ်လားသူဟာအစ်စက်ကတိကိုခက်ခက်ခက်ခဲနဲ့နိုင်ငံခြားကနေပြီးတော့ပိတ်ထားတယ်ငါ့ကိုယုံကြည်လို့အစ်စက်ကတိကိုနိုင်ငံခြားနော်ဝင်ဝင်ပတ်စံဒီလောက်ဒီလောက်ဟွာချားမှုရှိတာတောင်မှယုံကြည်ပြီးပတ်စံလွှဲလာတယ်ဒါကြောင့်သူ့ကိုငါယာဒူးရအောင်ကူညီရမယ်ကိုတောင်းလိုက်အခက်ခဲများများဖြစ်လေလေကိုများများကူညီရလေလေပဲဘာလို့လဲဆိုတော့ဒီနေ့အခက်ခဲဖြစ်တဲ့သူတွေပဲအရေးချင်းချီးတဲ့သူတွေဖြစ်လာတာအခက်ခဲဆိုတာကိုမကြုံတွေ့ရတဲ့သူလွယ်လွယ်ကူကူနဲ့ຢາດູຍາລະແດດູເລເລກູກູແນ່ປະສັນຍາຕົວແດດູຫາບະລູນີ້ແນ່ມາຄ້ອງຄ້ອງບໍ່ຜິດລະຫນາຍອັນເນາະກູຕົວອະດິກຍາລະຫາສຸຍິນ
ကိုတောင်းလိုင်းတွေကခက်ခက်ခဲခဲနဲ့ရင်ဆိုင်ရတဲ့သူတွေဖြစ်တဲ့အတွက်ခက်ခက်ခဲခဲနဲ့ရက်တီလာရတဲ့သူတွေဖြစ်တဲ့အတွက်ဒီလူတွေကိုသာကိုရေးချေနော်စူးစားကူညီပေးနိုင်မယ်ဆိုရင်ရေးချင်းပြေးသွားတဲ့ခေါင်းဆောင်တွေဖြစ်လာမှာပတ်စံချီလို့အဖေမိတ်ချမ်းသာလို့နော်အိဇက်ကတိပိတ်သွားတဲ့သူထက်ခက်ခက်ခဲခဲဒုက္ခရောက်ပြီးတော့အိဇက်ကတိပိတ်ထားတဲ့သူဒီလူတွေကိုပို့ပြီးတော့ကူညီရမယ်အကူတိထားရမယ်တချို့ဆိုလို့ရှိရင်တစ်ဖက်တစ်ချမ်းမှာဆိုရင်တော့ကိုဒေါင်းလိုင်းနေကိုမိတ်ဆက်ထားတာဖြစ်တယ်ပြတတိထားကြီးကိုရေးချလို့တက်တယ်တစ်ဖက်တစ်ချမ်းမှာပီပီရှိနေတဲ့သူတွေရေးချလို့မတက်ဘူးမှာလားဟုတ်တယ်ဟုတ်တယ်မတက်တော့ဘူးရေးချလို့မတက်ဘူးမတက်တော့ပီပီတွေရှိနေလေရှိရငါရေးစရာမလိုဘူးငါမရှိနေပြီဒါပဲอ่ะအဲ့လိုမျိုးဖြစ်လေလေဒီပီပွေတွေဟာအသေးတွေလေဟုတ်လားကိုဒိုင်းမွန်ဖြစ်လာတဲ့အချိန်ဒီပီပွေတွေရချိနေမှာလားဆိုင်ခတ်စားကုံသွားမှာပဲမဟုတ်ဘူးလားဟုတ်ပါတယ်ဒါဆိုရင်အဲ့ဒီဘက်ချမ်းမှာကိုရဲ့ဆိုင်လိုင်းတွေဟာရေရှည်ကြံမဲ့သူဟုတ်မဟုတ်เนาะကိုလည်းမသိဘူးကိုတောင်းလိုက်မဟုတ်တော့ကိုမတင်ပြပေးထားရဒါကြောင့်နောက်တစ်ချိန်ကျရင်အခုဒီနေ့ဒီချိန်မှာမှန်တယ်တစ်ဖက်တစ်ချမ်းမှာ PV ရှိနေတာမှန်တယ်အခုအတွင်းဘက်ချမ်းမှာကို PV လေးတက်လာအောင်လှုပ်လိုက်ပလက်တီနမ်ထီတော့ရမှာပေါ့ဟုတ်ပလက်တီနမ်ကျရင်ပြန်သစ်နေအောင်ပါလေလိုချင်လာမယ်လှုပ်သွားမယ်မောင်လေးဟိုကဆိုင်းလိုင်းတွေရောပါတာဒါကကိုယ့်ရဲ့တောင်းလိုက်ပါဆိုင်းလိုင်းနေထဲမှာလဲကိုလုံးရမယ်လေဆိုင်းလိုင်းနေနဲ့လည်းအလုံးလုံးရမယ်လေသိလားဆိုင်းလိုင်းနေကိုသိလားသိတယ်သိလားအဲသိတယ်ဆိုလို့ရှိရင်ဆိုင်းလိုင်းနေကိုလည်းကိုကူညီရမှာပေါ့ဆိုင်းလိုင်းနေနဲ့အလုံးလုံးတက်လေလေကောင်းလေလေပေါ့ဒါပေမဲ့လည်းစောစောကပြောသလိုကိုကိုနိုင်ကလည်းဒါမွေးထုတ်ထားရမယ်ဟုတ်တယ်နော်ဘယ်နဲ့ညာအတူတူဒီစီးပွားရေးကဘယ်တလိုင်းညာတလိုင်းရှိတာကိုသိနေပြီသားပဲဆက်ဆက်စမောစီးပွားရေးမှာစတင်လောက်ကင်တဲ့အချိန်တည်းကစပြီးတော့ဟိုးအမြင့်ဆုံးသွားတဲ့အထိကိုပွန့်ပွန့်လင်းလင်းနဲ့တခါတည်းရှားပြပေးထားတာပဲနော်လူသိအချိန်တုန်းကတော့နင်တို့တစ်ဖက်ပဲလောက်နော်တနေရာပဲလောက်ဒါလေးပဲလောက်ဆိုပြီးတော့ပြောထားတာမဟုတ်ဘူးအစတည်းကဒီတိုင်းလိုက်ဒီအတိုင်းပဲလုပ်ရမယ်လို့သင်ပေးထားတာဒါပေမဲ့ကိုယ်ဘာသာကိုသက်တာတဲ့နီလန်းလေးတွေယူပြီးတော့လောက်ကြတာလေတဖက်တချမ်းမှာပြီပြီ1000ပဲရှိလို့ဆိုပြီးတော့1000ပဲကိုဗန်ကိုအဲ့လိုင်းတွေကတအားချစ်တာလေကိုတွေဟုတ်လားတတ်တာတဲ့နီလန်းလေးတွေကြီးပဲတင်ပေးထားတာဒါပေမဲ့အမကတော့မတင်ပေးဘူးနော်အခုတတ်တာရင်ရေးချေမှာပင်ပန်းမှာလေရေးချေမှာခက်ခဲတွေ့မှာလေဟုတ်တယ်မလားအေးဒါကြောင့်မလို့ဘယ်ရောညာရောလောက်တိုက်ရမယ်အဲ့ဒီသူများတကောင်ကိုမျော်လင့်တဲ့စိတ်ကကိုကိုရက်တက်နေသေးတာပဲအပြင်မှာဟိုလူတွေရှိနေလို့ဟိုပီပွေတွေရှိနေလို့အဲဒါတွေဟာကိုယ့်ကိုရက်တနေစေတာပဲ။နော်ကိုလိုပဲသူများတကာတွေကလည်းပြန်ပြီးညှော်လင့်နေလေပြန်ပြီးစောင့်ဆိုင်နေလေအဲ့တော့ तू ကလည်းငါညှော်ငါလည်း तू ညှော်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 လေဖြစ်ပြီးတော့အာဘာလို့မှဘာမှမလုပ်တော့ဘူးနော်အဲ तू လုံလုံလုံဟာလုံလုံလုံပေါ့ဟုတ်လားအဲ့လိုဖြစ်တာနော်โอเคရေးလို့ရပြီလားရပါပြီရေးလို့ရပြီဟုတ်ပြီဒါဆိုလို့ရှိရင်ကိုကူညီရမယ့်သူတွေရှိထားပြီပေါ့ဟုတ်ကဲ့ပါရှိထားပြီနံပါတ်လေးတွေလည်းသိသွားပြီသိသွားပြီဆိုရင်အဲမမီနော်မမီဆိုတာနေရေးနေတဲ့သူတွေအကုန်လုံးပေါ့ဘယ်နှလားမှာယူရှင်တာလဲဘယ်နှလားပိုင်းမှာယူရှင်တာလဲပလက်တီနာ6လပိုင်းမတိုင်ခင်ယူရှင်တယ်6လပိုင်းပေါ့မှာ6လပိုင်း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 ဘယ်နှလားပိုင်းမှာယူရှင်တာလဲ3လပိုင်းပေါ့မှာအေးလေဒီမန်ဂျက်လေးပဲထားတာအဝေးကြီးပါလို့ထားတယ်6လပိုင်းမှာ6လပိုင်းမှာလိုချင်တယ်ဆိုရင်တော့နောက်စ်ကုန်မှာရသေးပါဟုတ်ဘူးဟုတ်တယ်မလားအဖေလေထားလိုက်ပေါ့နော်ရီမန်းချက်ထားလိုက်ပေါ့အဲ့ဒါမှကိုယ့်ရဲ့အားနည်းချက်ကဘာလဲငါဘာလိုတာလဲငါဒီနေ့ရီမန်းချက်ထားလိုက်ပြီ
ဒီမချက်ထားတာပတ်စာပေးရလို့ပေးရပါဘူးဒီနေ့ပလက်တီနမ်သတ်မှတ်တာမလို့လားပတ်စာကောင်းလို့မကောင်းပါဘူးအေးမကောင်းပါဘူးလေတော့အဲ Okay အဲ့တော့ဒီမချက်ကိုထားလိုက်ထားလိုက်ပြီးတော့အကယ်၍မဖြစ်လာရင်ကိုယ့်ရဲ့အားနည်းချက်ကိုကိုပြန်စစ်ဆေးလို့မရဘူးလားရပါတယ်ဒါဆိုရင်3လပိုင်းမှမရရင်4လပိုင်းမှကိုရအောင်ဘယ်လိုလုပ်ရမလဲဆိုတော့အာကိုအားနည်းချက်ကိုလည်းတွေးရှိမယ်ဒီလောက်ဆောင်ချက်ထက်ပို့ပြီးတော့လည်းပဲရာဂိုင်နှုံးပို့ပြီးတော့မြင့်ပြီးတော့လုပ်မယ်ဟုတ်တယ်ဗလားအဲအဲ့တော့လေးလပိုင်းမှာဟောလေးလပိုင်းမှာမရသေးဘူးဟော၅လပိုင်းမှာဆိုလို့ရှိရင်ကိုပြန်စစ်စစ်ဟောငါပဲအချက်တွေအားနည်းသွားတာလေငါပဲနေရာမှာဒီလောက်လေးငါလုံးလို့မရသေးပါလားဟုတ်တယ်နော်ဒီလောက်လေးငါလုံးလို့မရသေးဘူးလားဆိုတော့အတိတ်တိတ်သွားမယ်ဒါဆိုရင်ငါလပိုင်းမှာပြန်ပြီးတော့ထပ်ပြီးတော့ဘလန်ချမယ်အဲ့တော့အမပြောတင်တာဒီနေ့မောင်လေးညီမလေးတို့ရီမန်းချက်ပန်းနိုင်ချမှတ်တယ်ဆိုတာအဲ့လိုအဝေးကြီးတွေချမှတ်ရတာမဟုတ်ဘူးလာစင်လာတိုင်းရီမန်းချက်ချမှတ်ရတာဖြစ်တယ်လာစင်လာတိုင်းရီမန်းချက်ချမှတ်တဲ့အပေါ်မှာကိုယ့်ရဲ့လုံဆောင်ချက်တွေကရလက်ဘလောက်ထိရတယ်အကယ်၍ကိုကပလက်တီနမ်သတ်မှတ်တယ်ဒီလမှာဩ900ဒူးအမှတ်ကိုပြန်မိတယ်ဆိုလို့ရှင်ဩငါဒီလိုလုံရင်တော့ဒီလောက်အဆင့်ပဲရသေးတယ်ဟုတ်လားဒီထက်ထပ်တိုးရပြီးတော့လုံရအောင်ပဲဒါဆိုငါပြန်စစ်ကြည့်လိုက်မယ်ဒီတလလုံးလုံးထဲမှာဝေါ်ပလန်မှာငါဘယ်နေ့ကဘာလုပ်တာလဲဘယ်နေ့ကငါဘာတွေလုပ်လဲဘယ်နေ့ဘာလုပ်လဲအော်ဒါဆိုရင်မဆုလိုက်စောစောမှာပြောသွားတဲ့အထဲမှာသို့မဟုတ်ပလက်တီနမ်တယောက်လုံဆောင်ရမယ်အချက်တွေထဲမှာငါဘာလိုတာလဲပြန်စစ်လို့မရဘူးလားပြန်စစ်ဖူးလားအတိုင်းမစစ်ဖူးလိုချင်တယ်လိုချင်တယ်လိုချင်တယ်ပြောတယ်ကိုတလာတာအတွင်းထဲမှာကိုလုံဆောင်လိုက်ရတဲ့အလုပ်ကိုကိုအားနေချက်ပါချိသွားတာလဲကိုမတွေ့ဘူးဟိုလူမကူညီလို့မရတာလေဒီလူမကူညီလို့မရတာလေအဲတွေ့လားเนาะအဲ့လိုမျိုးလေးတွေဖြစ်တယ်အဲ့တော့အခုဒီနေ့3လပိုင်းမှာ3လပိုင်းမှာဘာရဒူးယူမလဲသုံးလပိုင်းမှာပလက်တီနမ်ယူမယ်ဆိုလို့ရှိရင်တစ်ဖက်မှာ PP ဘလောက်ရှိရတာလဲ6000 PP နဲ့5000ခုနကဆုံးပါဘလောက်ရှိရတာလဲ5000เบรองยาบราวชี้ได้เข้าไปถ้าโซยกูติดหาพี่ตัวพี่หลุนได้ก็ดีอันใดติณีพี่ล่ะเว้ยเนาะแพลทินัมโลเซียนเนี่ยตุลาだแม้ไม่ติดาก็ไอ้ดิ6000เนี่ย9000ตัดหลาออกบลูลงยามาเนี่ยบลูลงยามาเนี่ยเนาะอะแล้วอม่าก็อารมณ์ดันดูเบ้เต็มปะไปมั้ยอแก่อยู่ตะแพทตะชั้นมาปีบีชี้ณีพี่ตาตุลาဒါတူပဲဒီလိုလုံးလို့ပလဲရသွားတယ်ဆိုရင်မကောင်းလားကောင်းပါတယ်အဲအဲ့တော့ဒီမန်ချက်ဆိုတာဟာကိုကပလက်တီနမ်လေးပဲသတ်မှတ်ထားလို့မရဘူးเนาะကိုရဲ့လုံဆောင်ချက်ကိုအစွမ်းကုန်လုံးမယ်ဟုတ်ကဲ့လုံးသိမ့်လုံးထိုက်တဲ့အရာကိုအစွမ်းကုန်လုံးမယ်ပူရလာရင်မယူဘူးလားမယူဘူးဟဲ့ပူရလာစိတ်ဆိုးစိတ်ဆိုးတဲ့သူရှိလားမရှိပါဘူးအဲမဟုတ်လားဟာကျွန်တော်ပလက်တီနမ်ပဲလိုချင်တာပလဲဖက်ကြီးမလိုချင်ဘူးပြက်ဖက်ပြက်ဖက်လိုအရာရှိလားအဲ့လိုမျိုးမရှိဘူးเนาะโอเคအားဆိုရင်တော့ကိုလုံဆောင်ရမယ့်အရာကိုလုံသိမ့်တဲ့အရာကိုတွေးသိမ့်တဲ့အရာကိုတခါတည်းအပြည့်ဝရာနှုံးပြေလုပ်เนาะโอเคအဲ့တော့နေစဉ်ပလန်နဲ့သွားမယ်နေစဉ်အမှတ်ပီပီ6000တက်ဖို့ဆိုရင်တနေ့ကိုပီပီအမှတ်ဘယ်လောက်ရှိရလဲ2000ဟမ်2000တနေ့ကို2000 10ရက်ဆိုရင်2000 2000ဟဲ့တစ်လဆိုရင်6000 6000အဲ့တော့နေစဉ်ပီပီ2000နေ့စဉ် PP 2000ကိုတယောက်တည်းချာရတာလားမဟုတ်ပါဘူးကိုတယောက်တည်းချာကြလို့လားမဟုတ်ပါဘူးစောစောတုန်းကကိုဒီဘက်ချမ်းမှာရေးထားတဲ့ bronze silver gold ဖြစ်စေခြင်းတဲ့သူတွေမရှိဘူးလားရှိပါတယ်ရှိပါတယ်သူတို့နဲ့အတူတူကိုလုံးလုံးလို့မရဘူးလားမရပါဘူးကိုနဲ့ရင်မှန်းချက်ရှိတဲ့သူဘယ်နှယောက်ရှိလဲများများရှိလေလေ
ကိုချာရပိုလွယ်လေးလေးပဲမဟုတ်ဘူးလားဟုတ်တယ်เนาะโอเคဒါဆိုလို့ရှိရင်ဒီမှာကိုနဲ့အလုံးလုံးတဲ့သူ10ရောက်ရှိတယ်ဆိုပါစို့တရားကိုပြီးပြီဘယ်လောက်ဖြစ်မလဲ200တရားကို200ပြီးပြီ200เนาะအကယ်၍အယောက်100တောင်ရှိတယ်ဆိုတရားကိုပြီးပြီ20ပဲတွေ့လားမလွယ်ဘူးလားလွယ်ပါတယ်လွယ်လွယ်လေးတနေ့မှပြပြ20ပဲလွယ်လားလွယ်ပါဟော10ရောက်ပဲရှိတဲ့ network ဆိုရင်တနေ့ကိုပြပြ200တနေ့ကိုပြပြ200ကို network ထဲမှာတနေ့ပြပြ200ရောက်ဘယ်လိုလုပ်မလဲလီစတက်တွေညာညာတိုင်းပြောတယ်လေတနေ့ကိုပြပြ200လေးတော့မရနိုင်ဘူးဟမ်သူများမရရင်ကောကိုချာလို့မရအောင်လားရပါတယ်အဲကိုချာလို့ရတယ်မဆူလိုက်ဆိုလို့ရှင်အဲဒီလိုပလန်နဲ့သွားတယ်သွားတယ်ပြီးပြီဆိုတာနဲ့ကိုတနေ့ကိုပြီးပြီ200ရရမယ်ဆိုလို့ရှင်ဒီဘက်ချမ်းမှာဘသူတွေကြည့်လဲလီစတက်တရက်လောက်ပြီဆိုတာနဲ့လီစတက်အချိန်ပြီးသွားပြီဆိုလို့ရှင်ဘသူဈေးဝယ်မလဲမလဲတမ်းမေးတော့ဘသူအသိဝယ်မလဲဘသူဈေးဝယ်မလဲပါဝယ်မလဲလာဝယ်ပေးမယ်တနေ့ချင်းဝယ်ပေးမယ်တခါနဲ့မရောက်လားရပါတယ်ရှင်ကိုဖိုကတ်ထားရင်မရနိုင်ဘူးလားလုံးလုံးရနိုင်ပါတယ်ပြီးပြီ200ပဲဟုတ်လားအေးအကယ်၍အဲ့ဒီနေ့မှာစူပါဝါဇာလေးတစ်လုံးရတယ်ဆိုလို့ချင်း yes ပုံမလုံးနိုင်ဘူးလားလုံးနိုင်ပါတယ်ပုံလုံးနိုင်ရဲ့น้องเนฟูกะดิเนลิสเตดเนี่ยไหนပြောတယ်မလားโอเคดีအချက်ကိုမလုပ်ဘူးမလားမလုပ်ပါဘူးတနေ့ကိုပြီးပြီ200လေးရအောင်ဖိုကတ်ထားတာလေဒီဘက်ချမ်းလေးထဲမှာဒါကြောင့်အဲ့ဒီလိုမျိုးလုပ်ပြီဆိုတာနဲ့ဒီနေ့လီစတက်မှာကိုယ့်ရဲ့ downline ဒီဘက်เนาะအနေဘက်ချမ်းကဘယ်နှယောက်ဝင်တာလဲမသိပဲနဲ့လီစတက်ကလူတွေမှာလူတစ်ဒီနေ့ထဲ့လားမထဲ့လားမသိပဲနဲ့ဘလို့200ပြီပြီရအောင်လုပ်လုပ်လို့ရပါ့မလားမရပါဘူးတေးကြလားတကယ်ပလက်တီနမ်လိုချင်နေဆိုတာတေးပါတယ်လုံးလုံးနိုင်လားနိုင်ပါတယ်ခဲလို့လားမခဲပါဘူးရှင်ငါဒီဘက် channel မှာဒီနေ့ညလီစတက်တက်တာဘယ်နှယောက်လဲလူသစ်ဘယ်နှယောက်ရှိလဲဟုတ်လားစားတော့သူတယောက်ကိုသွားတိုက်စေတဘူးလေးပဲဝယ်အောင်တရားကိုမျက်နှာသိစေတဲ့ဘူးလေးပဲဝယ်အောင်နော်အေးဒါကိုလုံးနိုင်ရမယ်လွယ်လွယ်လေးပဲနော်အဲဒါနေစင်နော်နေစင်ဟောစေရောက်တရားကို2000ပြီးပြီနော်သိကြတယ်တလားဆိုရင်6000အဲ6000ဒီဘက်မှာဆိုရင်ကောနေ3000နေစင်ဘယ်လောက်ရှိရမလဲ3000ဟိုးတချို့ဆိုလို့ရှိရင်ဒီဘက်ချမ်းမှာဆိုင်းလိုင်းတွေလည်းအများကြီးပဲအဲ့ဒါမဲ့ကိုဆိုင်းလိုင်းတွေထဲမတွေ့ဘူးသူတို့ဝယ်လားမဝယ်လားကိုမသိဘူးဟုတ်တယ်နော်တချို့ဆို PV အမှတ်တောင်ရှိထားပြီးသားပဲဒါမဲ့ထဲမတွေ့ဘူးဒီဘက်ချမ်းမှာကို PV အမှတ်အကယ်၍မရှိတဲ့သူတွေကရောပလက်တီနမ်ဖြစ်လို့မရတော့ဘူးမရပါဘူးဘယ်ရောညာရောဆိုင်ခတ်အကျင့်ရင်လဲနေတဲ့သူတွေပလက်တီနမ်ဖြစ်လို့မရတော့ဘူးလားရပါပါရဲ့ရှင်ဖြစ်လို့ရတယ်မတ်လိုက်ရွယ်တဲ့နီးမတင်ပေးဘူးအခက်တဲ့နီးပဲတင်ပေးမယ်ဒါပေမဲ့အခုခတ်ထားမှနောက်လွယ်လာမှာလေဟုတ်တယ်လားပလက်တီနမ်တလားပဲလိုချင်တာလားဟုတ်ပါဘူးနောက်လာနေပြီပြီမှတ်တဲ့ခုနှစ်စုံပဲမရှိပဲဖြစ်ချင်လားအဲ့လိုမျိုးကြီးဖြစ်ချင်မဖြစ်ချင်ဘူးဆိုကိုတခါတည်းမွေးထားဟုတ်တယ်လားကိုတခါတည်းလောက်ထားထုံးနီးတူတာပဲအခုဒီဘက်ချမ်းပါဆိုလူရည်တော့ပါပို့ပြီးရောညာသေးတယ်ဟုတ်တယ်လားဟဲ့ဒါဆိုကိုရဲ့ sideline နေရောကိုဒီဘက်ချမ်းမှာဘသူတွေရှိတာလဲကိုသိထားဖို့မလိုဘူးလားဟုတ်ပါတယ်သိထားဖို့လိုတယ်သူတို့ရေအသင်းဝင်ခြင်းနဲ့သူတို့ app line နေမအားဘူးကိုမဝင်ပေးလို့မရဘူးလားရပါတယ်ကိုယုံသွားပြီးတော့သူတို့ app line နေမအားဘူးကိုဈေးဝယ်ပေးလို့မရဘူးလားရပါတယ်ဟဲ့တချို့ဆိုလို့ရှင်ကိုရဲ့ sideline ဖြစ်တယ် app line အစင်းစင်းမရှိတော့ဘူးကူညီလို့မရဘူးလားရပါတယ်ကူညီပေးလို့ရတယ်သူ့ကိုကူညီကိုပေါ့လေဟဲ့တက်တယ်ပေါ့တချို့ဆိုလို့ရှင်အပြင်ရောအသွင်းရော PV အမှတ်မရှိဘူးအပြင်အသွင်းဘက်ချမ်းမှာပြပြအမှတ်တွေတော့ချိလာတယ်အပြင်ဘက်ချမ်းမှာ900ပြပြမတက်လို့ဆိုရင် outline တွေကိုနှုတ်လက္ခဏာမြင်တယ်ဒါပေမဲ့ sign line တွေနဲ့အလုံးလုံးတက်လားဆိုတော့
အလိုက်နေရှာထားတဲ့သူတွေကိုကူညီလားဆိုတော့ကူညီဦးတွေ့လားသူများကိုပဲအနှုတ်လက္ခဏာမြင်တယ်လေပုံကွက်ဘွားကနေဆိုပြီးတော့အလိုက်တွေကမန်းမမှုတ်ပြီးတော့ကိုအောက်မှာခေါင်းဆောင်ဖြစ်စေသတည်းဆိုပြီးမုတ်မုတ်ပေးလို့မရဘူးဟုတ်တယ်မလားအေးကိုလိုချင်တယ်ဆိုလို့ချင်ကိုခေါင်းဆောင်ဖြစ်အောင်ဆွဲခေါ်ရမယ်သူတို့ကူညီပေးရမယ်ဟုတ်ပြီနော်โอเคအဲ့တော့ဒီနေရာမှာလည်းပဲနေ့စဉ်3000ပြည်ပြည်ရအောင်ကိုလောက်ရမယ်ကိုပတ်ထားရမယ်အဲ့တော့ဒီနေရာမှာလူရည်များလာလေလေမလွယ်လာဘူးလားလွယ်ပါတယ်10ယောက်ဆိုရင်တယောက်ကို300ပဲဟုတ်တယ်နော်အဲလူရည်များလာဒါကြေးအယောက်20ရှိတယ်ဆိုရင်တယောက်ကို150ဒါမှတ်မိနေပြီတော့ဒီအတိုင်းလေးလောက်သွားနေစင်နေမြမရတဲ့နေကြရဲ့အခုလာပထမလာအစားမှာတရက်နေတရက်နေမှာငါပြီးပြီ2000မရဘူးဒါဆိုကိုအကျွေးတင်သွားရင်နေရက်နေကြရဲ့ကို2000ရအောင်400ရအောင်ချာရတော့ဟုတ်တယ်မလားဟုတ်ပါတယ်အပြင်လောကမှာတချို့ဈေးရောင်းစားတဲ့သူတွေလေပတ်စံနေပြန်တို့ယူပြီးတော့ဈေးရောင်းတဲ့သူတွေရှိတယ်ကိုတွေမလောက်ဖူးရင်တောင်မှကိုတွေမိဘတွေဒီကိုမောင်နှမတွေเนาะကိုကိုအဲ့ဒီလိုမျိုးခြာဝေတွေးမွေးခဲ့တာတွေကြီးလိုက်တယ်တနေ့နဲ့တနေ့လေပတ်မှုရှိအောင်တုံးဟုတ်စီဘွားရေးတခုခုလောက်ခဲ့တဲ့သူလည်းအတူတူပဲတနေ့နဲ့တနေ့လေပတ်မှုရှိအောင်တို့ရဲ့အလုပ်တွေကိုနော်နေ့စဉ်ပုံမှန်ရအောင်ဥမာစားတောက်ဆိုင်ပိုင်ခြင်းဆိုပါစို့ဈေးဆိုင်တစ်ဆိုင်ပိုင်ခြင်းဆိုပါစို့မနှက်ဖြန်တပေါင်းဖို့ရောင်းရဖို့အတွက်ဒီနေ့ကြိုပြီးတော့မှရင်ထားရတယ်အကယ်၍မနှက်ဖြန်တပေါင်းဖို့မရောင်းရဘူးဆိုရင်မနှက်ဖြံမှာပတ်စာအတိုးနဲ့ယူထားတာတွေရှိတယ်เนาะမနှက်ဖြံမှာတပေါင်းဘိုးရောင်းရမှာဥပမာ1000ရမယ်ဆိုပါဆိုတော့အတိုးနဲ့ယူထားတာတွေလည်းရှိတယ်ပေးစရာတွေလည်းရှိတယ်ဒါဆိုသူတပေါင်းဘိုးမရရအောင်ကြောင်ရတော့မယ်အပြင်လောကမှာဈေးရောင်းနေတဲ့သူကဒီနေ့ကိုနီးစက်ရမှာဈေးရောင်းနေတဲ့သူလေအကျွေးမရှိတဲ့သူတရားမှမရှိဘူးသူတို့တွေဘာလို့မနဲ့မိုးလင်းစောစောစည်စည်ထတနေကုန်လုတ်တနေကုန်ချက်ပြုတ်မိုးချုံရင်လဲနော်ဈေးဝယ်ဟဲ့ချက်ပြုတ်ဟဲ့မနဲ့ဖြံအတွက်တူတင်ပြင်စင်ပင်ပန်းနေဆိုတာကြီးပိုင်ခွင့်မရှိဘူးကိုပိုင်လုံးလုံးတဲ့သူတွေအဲ့ဒီသူတို့ရဲ့နောက်ကအတွေးတွေပတ်စံတွေကသူတို့ကိုသွန်းနေတာဖြစ်တယ်ဟုတ်တယ်မလားအဲ့တော့ဒီနေ့ဆက်ဆက်မိုးစီပွားရေးမှာကကိုယ့်ရဲ့အကျွေးတွေကကိုယ့်ကိုသွန်းနေတာမဟုတ်ဘူးကိုကိုကိုဒီဘဝကြီးဆင်းရဲတဲ့ဘဝကြီးကလွန်မြောက်ဖို့အတွက်ကိုကိုကိုတုံအားဖြစ်နေอยู่ရမှာဟုတ်လားအဲအဲ့တော့နေစာအလုံးလုံးနေတဲ့သူတွေဆိုလို့ရှိရင်ပုံမှန်ဆိုလို့ရှိရင်ပေါ့ငါတို့တလားတလားတလားဒီတိုင်းပဲဒီတိုင်းပဲပုံမှန်မနေ့ကမိုးလင်းသွားနေကြအတော့ကိုသွားတယ်လုံနေကြအလုပ်ကိုလုပ်တယ်လောက်ကုန်ရင်လည်းပုံမှန်ပဲရတယ်အဲကြောင့်မလို့တိုးတက်လာတယ်ဆိုတာမရှိဘူးဘာလို့လဲသူ့မှာမနေ့ပြန်ဒီနေ့လောက်ပြီးရင်မနဲ့ပြန်ကြရင်အစွမ်းကုန်လုံးမယ်ဆိုတော့စိတ်မျိုးမရှိနေဘူးလေနော်โอเคဒါကြောင့်မလို့တိုးတက်လာလဲဆိုတော့မရှိဘူးဒါပေမဲ့ဆက်ဆက်မောမှာကကြတော့တနေ့နဲ့တနေ့တိုးတက်လာအောင်တိုးတက်လာမှုရှိအောင်ကိုကလုပ်ရတယ်နော်အဲ့တော့အပြင်လောကမှာလုံလောက်တဲ့သူတွေနဲ့မတူတဲ့အတွေးခေါ်ဆိုလို့ရှိရင်ငါတို့ဒီနေ့ဆက်ဆက်မောမှာကိုကိုကိုဖတ်သနာတိုင်းနော်ကိုကိုကိုမြင့်တင်လို့ရတယ်ဒီနေ့ဒီနေရာမှာရောင်းအားအနေနဲ့ငါရဲ့နှက်ဝက်ထဲမှာတနေ့ကိုဟော2000ပြည်ပြည်ရောင်းအားမရှိဘူးဆိုရင်ငါနှက်ဝက်ဟာဘာပစ္စည်းတွေနဲ့သွားနေတာလဲဒီလောက်လူဦးရေတွေ10ယောက်14 5ယောက်ချိပါလည်းရဲ့နဲ့ငါလည်းလီစတက်လည်းလုပ်တယ်အမြဲတမ်းနော်ရောင်းအားထုတ်ကုန်ပစ္စည်းဆက်ဆက်မောင်းမှဆိုအမျိုးပေါင်းနော်အဲအများကြီးရှိတယ်ပြီးပြီဆိုတာနဲ့နေ့စဉ်သုံးပစ္စည်းတွေလည်းရှိသောနောက်ပါပစ္စည်းတွေရှိတယ်အုတ်စုပေါင်းအများကြီးလည်းရှိတယ်ဒါတောင်မှကိုနှက်ဝက်ထဲမှာတရက်ကိုပြီးပြီး2000ရောင်းအားမရှိဘူးနော်အပြင်လောကမှာဈေးရောင်းတဲ့သူတွေတမျိုးတည်းပဲတမျိုးတည်းပဲတနေ့ကိုတပေါင်းဖို့2000ဖို့မရောင်းအောင်လားရောင်းရတယ်ရောင်းရတယ်ဘာမဟုတ်တဲ့ဈေးဆိုင်လေးတောင်မှရောင်းရတယ်လေအခုဒီနေ့ကိုရဲ့ထောက်ကုန်ပစ္စည်းတွေအများကြီးပဲပစ္စည်းတွေနော်တရက်တောင်မှဒီလောက်လေးရောင်းအားမရှိဘူးဆို
ကိုတိုင်းတာကုမ္ပဏီပိုင်ရှင်ဆိုရင်ကိုမချုံးလားချုံးပါတယ်ရှင်အကယ်၍ဒီနေ့ဈေးဆိုင်ဖွင့်ထားတဲ့ကုမ္ပဏီတွေဖွင့်ထားတဲ့ယုံခွဲတွေဖွင့်ထားတာတွေကကိုသာစရေးမတွေကိုနေစားကပေးပြီးဈေးရောက်ခိုင်းမယ်ဆိုလို့ချင်းကိုမမွဲပေဘူးလားမွဲပါတယ်နော်အဲ့တော့အပြင်လောကမှာဈေးရောက်နေသူတွေဆိုလို့ရှိရင်ဟောတထေးတွေကနေစားကပေးပြီးရောင်းရတယ်ဥမာပေါ့စားတောင်းဆိုင်နေတို့အဆဲဆိုင်နေတို့တစ်တီးဆိုင်နေတို့မဆိုင်နေတို့ဆိုလို့ရှိရင်တထေးကနေပြီးတော့ကိုယ့်ကိုလစာပေးပြီးတော့ရောင်းခိုင်းနေဆိုရင်အမျက်မရမ်းရအောင်ကိုရောင်းရတယ်ဟုတ်တယ်မလားအဲအဲ့လိုမျိုးအဲ့တော့ကိုစီးပွားရေးမှာလည်းအဲ့ဒီလိုပဲကိုအတွက်ကုန်ကြစရိတ်ကတော့မရှိဘူးဆိုပေမဲ့လို့ဟေးဒီနေ့ဒီစီးပွားရေးငါဟာစီးပွားရေးကြီးကြီးမားမားလောက်ကင်နေတဲ့သူပြောင်းဖြစ်တယ်ငါကုမ္ပဏီမှာထောက်ကုန်ပစ္စည်းမျိုးပေါင်းများစွာရှိတယ်။ဒါကိုတော့မှတရက်အတွင်းထဲမှာငါရဲ့စီးပွားရေးဟာဒီလောက်လေးတော့ရောင်းအားမရှိဘူးပေါ့လေ။စီးပွားရေးတစ်ခုရောင်းအားနဲ့သွားတယ်လေဟုတ်တယ်မလား။အေးဒါကြောင့်မလို့တည်ရမယ်။အကယ်၍ဒီရက်မှာ2000ပြည်ပြည်ဘိုးရောင်းအားမရှိဘူးဆိုရင်မနဲ့ပြန်ငါ4000ပြည်ပြည်ရောင်းအားချိအောင်ဘယ်လိုလုပ်မလဲ။ဘယ်လိုလုပ်မလဲ။ဒီဒီလေးမနေ့တော့ငါရဲ့ list တဲမှာဒီစတဲ့ပြောပြပေးတဲ့အသိဝင်တဲ့သူလည်းမရှိဘူးဈေးဝယ်တဲ့သူလည်းမရှိဘူးငါတောင်းလိုက်နေအာနေချက်ချီလိုနေတယ်မလိုလေအေးအဆုငါဟိုမီတင်ဆက်ရမလားဟုတ်တယ်မလားအေးဒီနေ့ငါအိမ်မှာထိုင်ပြီးတော့ပို့စွန်စားနေလို့မရတော့ဘူးနာအဲဘာလဲညမိုးချုံရောက်တဲ့အထိဒီစတဲ့လေးထဲမှာပဲငါထိုင်ပြောနေလို့မရတော့ဘူးငါတောင်းလိုက်နေမိတ်ဆက်ချမရဘူးအဲ့ဒီဆက်ရောက်နေဟေးဘသူရဲ့ဘဝရဲ့ဟိုမီတင်ဘယ်နေရာသွားမလဲအားလေလုံးလို့မရအောင်လားရပါတယ်ဘာလို့လဲဒီနေ့တနေ့သားမှာကိုတတ်မှတ်ထားတဲ့တတ်မှတ်ချက်မရတဲ့အတွက်ကိုကအပြေမှာလိုက်ပြီးတော့နော်တိုးတက်လာအောင်ကိုစီပွားရေးတိုးတက်လာအောင်လုပ်ယူရတာတန်းတယ်ဘလို့နင်းနဲ့မစုံတန်းတယ်ဘာလို့လဲဆိုတော့အပြေမှာဆိုလို့ရှိရင်ဒီနေ့ဟိုလာခစားလုပ်တဲ့သူတွေပေါ့ဘွေးရပညာတတ်တယ်ပေါ့နော်ဘွေးရတဲ့သူတွေဆိုလို့ရှိရင်စိတ်ယုံတယုံမှာလုပ်ငန်းကြီးတစ်ခုမှာဆိုတနေ့တနေ့ကိုရောင်းအားဘလောက်ရှိအောင်သူတို့တက်အောင်လုပ်ရတယ်အကယ်၍ဒီနေ့နေ့ချုပ်စည်ရင်မှာရောင်းအားမတက်နောက်နေ့ကိုရောင်းအောင်ဘလို့လုပ်ရမလဲဆိုပြီးတော့သူတို့ကိုတွန်းအားလေးရှိတယ်ဒါတောင်မှလာခစားပဲနော်ဒီနေ့ကိုကအဲ့လိုမျိုးလေးလုပ်လို့တလားပုံလို့ကို့အတွက်ငါးတောင်းတန်းရမယ်ဆိုရင်တန်လားတန်ပါရဲ့တန်တယ်အဲ့ဒီလိုလေးလုပ်လို့ကိုတယောက်ထဲရတာလည်းမဟုတ်ဘူးကိုတောင်းလိုက်နေဆော့ဆော့ကပြောသလိုအခက်ခဲပူပူညီချင်တဲ့သူတွေဘရွန်ဆေးဝါးဂိုးတွေသူတို့တွေပါရတယ်ဆိုပို့လို့တော့မတန်ဘူးလားတန်ပါရဲ့အဲအဲ့တော့ဒီနေရာလေးမှာနေစင်ပြူဟာလေးနဲ့သွားမယ်အကယ်၍တရက်စာလုံးလို့မရရင်မနဲ့ပြန်ကြရင်စားတိုးနဲ့သွားမယ်လုံးနိုင်လားရှင်မနိုင်ပါဘူးတည်ကြလားတည်ကြတယ်လုံးနိုင်ရင်မဆုလိုက်လိုမျိုးပေနေညာနဲ့0ဖြစ်နေပါစေတလားအတွင်းထဲမှာပြပြเนาะမဆုလိုက်ပလက်တီနမ်ဖြစ်တဲ့လားဆိုလို့ရှင်5000နေရာမှာ3000ထိတက်တယ်6000နေရာမှာ6000ကျော်တက်တက်ပြီးတော့ပလက်တီနမ်တလားတွေရခဲ့တာပါဒါမဆုလိုက်ပလက်တီနမ်ဖြစ်ခဲ့တဲ့ညီပဲခက်နဲ့ပလက်တီနမ်ဖြစ်ခဲ့တဲ့ညီပဲအခုဒီနေ့တစ်ဖက်တစ်ချမ်းမှာပြပြအမှတ်တွေရှိတယ်ဆိုလို့ရှင်ပြောစရာတော့မလိုဟုတ်ပြီလားသိကြလားလုံးနိုင်နေစွာလုံးနိုင်ပါပဲဘယ်လိုလုံးမှာလဲပြောကြည့်ဘယ်လိုလုံးမှာလဲလူကြီးစည်ရင်ပြန်လဲစစ်စီပြီးတော့နေ့စဉ်ပတ်လည်ရှာပြီးပြန်လဲပြန်လဲလုပ်ပြီးတော့ရင်းစစ်စီသားလူတော်ရှာစည်ရင်မှာရှိနေတဲ့သူပြန်လဲပြီးတော့စည်ရင်စရာပြန်တော့ဟုတ်ရဲ့ပင်နဲ့ညာနဲ့လူကြီးဟုတ်တယ်နော်အဲ့တော့ဒါတွေဟာကိုမဖြစ်မနေလောက်ရမယ့်အပိုင်းအကယ်၍ကိုသာဒီအလုပ်ကိုလုပ်ခဲ့လို့ဒါလေးကိုလုပ်တတ်ခဲ့လို့ကိုပလက်တီနမ်ဖြစ်သွားပြီဆိုရင်ကိုတောင်းလိုက်ကိုပလက်တီနမ်ဖြစ်တဲ့နေ့တွေပြန်တင်ပြလို့မရဘူးလားမရပါဘူးကိုတောင်းလိုက်ကိုပလက်တီနမ်ဖြစ်ချင်ပါလားဖြစ်ချင်ပါလားဖြစ်နာပေါ်သူတို့လည်းဟုတ်တယ်ပါအဲ့တော့ပလက်တီနမ်ကိုဘလို့ဖြစ်ခဲ့တာလဲမသိဘူးဒီနေ့ကိုရဲ့900ဒူးကိုအဲ့လိုစနစ်တကျလေးနဲ့ယူခဲ့တဲ့သူတွေမဟုတ်လို့ကိုတောင်းလိုင်းတွေကို900ဒူးရအောင်ပြန်မလုပ်ပေးနိုင်လို့ကိုဒီနေ့ဒီနေရာမှာတက်နေတာလေမှန်လားမှန်ပါရဲ့အေးစနစ်တကျနဲ့ကိုမလုပ်ခဲ့ရဘူးကိုတစ်ချက်ချင်းကြည့်သူတို့ကိုဘလို့လုပ်ခဲ့မလဲဘလို့လုံဆောင်ရမလဲပြန်မတင်ပြပေးတတ်ဘူးဟုတ်လားဘာလို့ပြန်မတင်ပြပေးတတ်တာလဲကိုနိုင်က900ဒူးယူခဲ့တဲ့အချိန်မှာအခုလိုမျိုး
ရက်နဲ့ဝက်နဲ့ဟုတ်တယ်မလားဘယ်အချိန်မှာဘာလုပ်တယ်ဘာတွေလုပ်တယ်ဆိုပြီးတော့ရေးထားတာမရှိမှတ်ထားတာမရှိလုံဆောင်တဲ့နီးတွေချမှတ်ထားတာမရှိกระเป๋าแม่อยู่ไหนกระเป๋าใครแม่หากระเป๋ากระเป๋าอยู่ห้องโบตัวเล็กบ่เนาะเอ๊ะไอ้อะจังหมดโหลกูเยดาวไลน์นี่ก็เปลี่ยนมีเลสสั่งกันลงมีอ่ะเอออะบ้าตรงอ่ะดินี่ออมเห็นหมดตัวในเนี่ยมาดินี่มัสไลน์เปลาะได้นี้หาส่วนหมองเล้ญาติฤดูตะหยอกแท้ออมเห็นได้นี่ไม่ห่มเปลี่ยนปีเลสสั่งกันเต็มปลาโลยาได้นี้ฤทธิ์ได้แค่ล่ะเช่นครับดินี่นี้สาอလုံးลงกินเลยเว้ยไอ้นี่เราก็รอแค่ป่ะเด้หอดเลยป่ะตะหลอกตะตองจ่อลงย่าล่ะบ้าไม่ลงเลยเนี่ยพัดสายยาล่ะไม่ยาครับไม่ยาတော့ဆက်ဆက်မောစီဘွားရေးပါအခုတလားကိုပလက်တီနမ်ရာဒူးဆိုလို့ရှင်လ5000ဝန်းကျင်ရမှာပေါ့နော်ထားပါ5000ပတ်အပြင်လောကမှာတလားကို5000ပတ်ရတဲ့အလုပ်ရှိတယ်ဆိုရင်လွယ်တဲ့အလုပ်ကိုသူတို့ခိုင်းမလားခက်တဲ့အလုပ်ကိုသူတို့ခိုင်းမလားခက်တယ်ဟုတ်မယ်အေးလေแค่แต่เอาลงมาไปย่ามามะล่ะครับเออแล้วตีจาได้เบเนียบาเบไม่สู้แค่ๆแก่ๆเนี่ยย่าได้เอาลงโกเววินวยมะๆย่าชี้สิดาย่าแล่มะๆย่าชี้สิดาหุล่ะเออแล้วทีนี้โกเนี่ยก็แค่ๆโลบ่ลุตัดปูบ่ลุไหนปูสู้ยังไม่ย่าหยุ่มเว้ยชี้ดาเลยตีจาดาตะคูก็တော့อเปญโลกมาตะละ5000ย่าได้เอาลงไม่ชี้ปูครับบ่ละไปแค่ๆဟုတ်လားတချို့ဆိုရင်တက်ဆုဆံပြားအခုဒီနေ့မသလိုက်ပြောသွားတဲ့အထဲမှာတက်ဆုဆံပြားလုံးရတဲ့အပိုင်းပါလို့လားမပါဘူးအသက်အန္တရာယ်ထိခိုက်ရတဲ့အပိုင်းရောပါလို့လားမပါဘူးဂုံပိတ်ခါထိခိုက်ရတဲ့အပိုင်းရောပါလို့လားမပါဘူးအပြင်လောကမှာဂုံပိတ်ခါထိခိုက်တက်ဆုဆံပြားနော်အသက်အန္တရာယ်ထိခိုက်ပြီးတော့လုံးရတဲ့အလုတ်တွေတောင်မှဘယ်အလုတ်တော့မှနာမည်တတ်မပြောတော့ဘူးနော်အဲ့ဒီအလုပ်တွေကိုလုပ်ပြီးတော့မှဒီလိုရလတ်မျိုးမရပဲနဲ့ဟုတ်လားအဲ့တော့ဒီလိုလရလတ်မျိုးရကျင်တယ်ဒီလိုလုပ်မျိုးကိုလုပ်ချင်တယ်ဆိုရင်တော့ဆောဆောကပြောသလိုကိုနေစဉ်ပုံမှန်လုပ်ဖို့ပဲလိုတာတနေ့တည်းလုပ်လို့ရလားမရဘူးတနေ့မလုပ်ရင်မလုပ်တဲ့နေ့ဟာအကျွေးတင်သွားပြီလေဟုတ်လားကိုမလုပ်တဲ့နေ့အကျွေးတင်ပြီဟောအဲ့တော့အကယ်၍အဲ့ဒီလိုမျိုးလုပ်ခဲလို့ဟောတနေ့မရဘူးတိတ်နှစ်ရက်နေ့မရဘူးတိတ်သုံးရက်မရဘူးတိတ်အဲ့လိုမျိုးလုပ်ထားပြီးလို့ရှိရင်အဲ့ဒီမှာလာကုန်သွားပြီဆိုတော့လည်းကိုပြန်စစ်လို့ရပြီငါဘာလို့ပလက်တီနမ်မဖြစ်တာလဲဩငါဒီရက်တွေကမလုပ်လိုက်ရဘူးမှတ်ထားရဲဆိုလို့ရှိရင်နောက်လငါတကယ်လိုချင်တယ်ဆိုရင်အေးငါဒီလိုမျိုးတော့လုပ်လို့မရတော့ဘူးဒါဆိုငါပလန်ပြန်ပြီးတော့ပြန်သွားမယ်နော်ဘယ်ရက်မှာငါဟောင်းမီတင်ဘလို့ဆင်းမယ်ဘယ်ရက်မှာငါဘလို့တင်ယူမယ်ဘယ်ရက်မှာငါဘလို့တင်ပြမယ်ဘယ်ရက်မှာငါဘလို့ပြဝေမယ်ဘယ်ရက်မှာငါဘလို့လေးကျင့်မယ်ဘယ်ရက်မှာငါဘယ်တင်နန်းတွေကိုသွားမယ်ပြန်ပြီးတော့ကိုယ့်ကိုစီမံခန့်ခွဲလို့မရဘူးလားရပါတယ်ကိုယ့်ရဲ့အချိန်တွေကိုပြန်စီမံခန့်ခွဲလို့မရဘူးလားရပါတယ်ရတယ်အဲ့တော့ခုဒီနေ့ရေးမှတ်ထားတာတွေမရှိလို့ဟုတ်တယ်နော်အဲအဲ့ဒီလိုမျိုးကိုရဲ့နဝက်ကိုရေးချေခိုင်မအောင်ဝါလို့မရတာဖြစ်တယ်အဲ့တော့ခုဒီနေ့မသူလိုက်နော်ဒေါက်တာစစ်ထရီနဲ့ပညာရေးသင်ခဲ့ရတယ်ပညာရေးသင်ခဲ့ရတဲ့အထဲမှာဆိုရင်ကုမ္ပဏီပိုင်ရှင်ဒေါက်တာစစ်ထရီပြောသွားတာကရေးချေမှာ success မော်စီးပွားရေးအောင်မြင်ဖို့အတွက်ဆိုရင်အခြေခံစားသုံးသူဘယ်နဲ့ရခိုင်နှုန်းလဲ50ရခိုင်နှုန်းအခုဒီနေ့ကိုရဲ့နဝက်ထဲမှာအခုဘယ်နဲ့ရခိုင်နှုန်းလောက်ရှိလဲစားတော့သူဘယ်နေရခိုင်တော့ရှိတယ်ဘယ်လိုတွေ့လဲ10ရခိုင်တော့9ရခိုင်တော့ဆိုတော့10ရဝင်10ရခိုင်တော့ဘာလို့9ရဝင်9ရခိုင်တော့ဘာတယောက်မှမရှိတဲ့သူဆိုရောရရတော့မရှိဘူးရရရရဟုတ်လားစားသုံးသူတွေများများရှိဖို့အဲ့တော့ကိုယ့်ရဲ့ network ထဲမှာစီးပွားရေးလုပ်တဲ့သူအခုဒီနေ့ DDDPP 2000ဟာစီးပွားရေးလုပ်တဲ့သူတွေဇီယာမှာကိုရှာရတာမဟုတ်ဘူးလေဟုတ်လား
အကယ်၍ကိုယ့်ရဲ့လက်ဝက်ထဲမှာနော်ဒီနေ့အသင်းဝင်နေသူဆိုလို့ရှိရင်ဟာစီးပွားရေးအကြောင်းစီးပွားရေးအကြောင်းဆိုတရက်ထဲနဲ့ဘာမှမလုပ်ဘူးဒါပေမဲ့သွားတိုက်စေအကြောင်းပြောရင် तू တရက်ထဲဝယ်ခြင်းဝယ်လိမ့်မယ်လေဟုတ်လားမျက်နှာသိစေအကြောင်းပြော तू တရက်ထဲဝယ်ဝယ်မှာပေါ့ तू မျက်နှာနော်ညစ်ပတ်နေတယ်ဆိုလို့ရှိရင် तू မျက်နှာတန့်ချင်းကျင်တယ်ဆိုရင်ဟုတ်တယ်နော်မိန်ကလေးတွေနော်အလားပါကြိုက်တယ်ဟုတ်တယ်လားစီပွားရေးသဘောတဘာဝဆိုအဖေမလို့အမေမလို့မိတ်ကပ်ဝယ်ဆိုရင်အဖေမလို့အမေမလို့ဘူးဘာမှမပြောဟုတ်လားဟုတ်ပါတယ်အဲယောက်ျားမလို့ဘူးဟုတ်တယ်နော်စီပွားရေးလုပ်မယ်ဆိုလို့ရင်ယောက်ျားမလို့ယောက်ျားကိုတိုင်မရောက်မယ်အကလေးဝတ်ချံပြောက်စေးတင်းတိတ်ပြောက်စေးဆိုယောက်ျားမလို့လဲဝယ်မှာပဲဟုတ်လားဟုတ်ပါတယ်အေးအဲ့ဒါပဲတော့ယောက်ျားလေးတွေလည်းအတူတူပဲမိမမလို့ဘာမလို့တဲ့ဟာအပြင်လုံးမဟာဘာလဲယောက်ျားခွန်အားတိုးစေးဟဲ့ဘာဟဲ့ညာဟဲ့ဆိုမိမမသိအောင်ကြောက်ဝဲတုံးတာပဲဟုတ်တယ်လေမိမမပြစ်သွားအောင်လို့ဟုတ်လားအေးဆက်ဆက်စမောမှာစကွဲချာနော်စီဝိုင်းလုံးမယ်ဆိုလို့ရှိရင်ဗျစကွဲတို့မှာသူတုံးလိုက်မယ်မိမမသိကြလဲဝဲတုံးလဲနော်အဲအတွေးခေါ်လေးတွေဒါပြောပြပေးတာဟုတ်လားเอออะลูอดุดูเว้ยอ่ะตะชู่เอ็งชินมาดิเอ็งชินตี้เลยဆိုလို့ချင်းအာဟိုဗလဲကျမတို့ကအစဉ်ပြေနေပြီကျမကျမယောက်ျားကကျမကိုတလောက်ကိုပတ်စံ1000ပေးတော့နဲ့2000ပေးတယ်ကျမဘာမှလုံးเสียမလို့ဒါပေမဲ့ तू तू ကိုဆက်ဗလဲအဝတ်ချော်ဆက်ပြရည်လေးအခံစေးရည်လေး तू အတွက်လွယ်လွယ်ကူကူလေးနဲ့เนาะတတ်တန့်ရှင်းရှင်းလေးနဲ့ရလို့ရတဲ့ပကံစေးရည်လေးပြောရင် तू ဝယ်သုံးပါလိမ့်မယ်မလွယ်ဘူးလားလွယ်ပါရဲ့အဲ့တော့မနိုင်တော့ခက်တဲ့အရာတွေကိုပဲလိုက်တွေးတာတချို့ဆိုစဉ်းစားနေတယ်ဟာတရက်ကိုပီပီ2000ဘယ်လိုမြတ်ချာရမလဲနော်တရက်ကိုပီပီ2000အဲ့စက်ကလေး300ဘတ်နဲ့အသင်းဝင်အောင်တော့ပါးစပ်ကအပြုတ်ထွက်အောင်ပြောရနော်တပရိတ်ထဲပီပီ2000ကဘယ်လိုမြတ်ချာရပါဒါစဉ်းစားနေတဲ့သူလည်းရှိနေပြီဟုတ်တယ်မလားအဲ့တော့မနိုင်လို့ပြောတာကစီးပွားရေးပီပီ2000ဆိုတာဟာစီးပွားရေးလုပ်တဲ့သူတွေစီကပဲလာဘူးမဟုတ်ဘူးဟုတ်တယ်မလားအဲစားသုံးသူတွေနေ့စဉ်စားသုံးတဲ့သူတွေကိုယ့်ရဲ့နှက်ဝက်တွေမှာစားသုံးသူဆိုတာပတ်ဝန်းကျင်မှာကိုယ်ထောင်လိုက်နေလဲခြာလို့လွယ်တယ်လို့ကိုယ်လည်းခြာလို့မလွယ်ဘူးလားလွယ်တယ်အဲ့တော့ဒီနေ့ကိုယ့်ရဲ့နှက်ဝက်ထဲမှာအသင်းဝင်ထားတဲ့သူအိတ်ဆက်ကလေးပိတ်ထားတဲ့သူတွေအကုန်လုံးပြန်ပြီးတင်ပြပေးဖို့ကတနေ့ကိုသွားတိုက်စေတဘူးအဲသွားတိုက်စေကြိုက်တဲ့သူသွားတိုက်စေမျက်နှာသိစေတဘူးအဲခေါင်းချော်ရေးတဘူးနော်ပြီးလို့ရှင်ဂျိုင်းလိန်တောက်တဘူးကာဖေတထုတ်ဟုတ်တယ်မလားရောင်းရအောင်ငါတို့ဘယ်လိုလုပ်မလဲကိုထောင်လိုက်နေလဲနော်အေးပြိုင်ရမယ်တယောက်နဲ့တယောက်အပြိုင်ဆိုင်လေအမလည်းဒီနေ့ကိုအေးအမဒီနေ့ဘာပစ္စည်းပဲရောင်းရရောင်းရအေးဒီနေ့သွားတက်စေးတဘူးရောင်းရတယ်ဒီနေ့ခေါင်းချော်ရေးတဘူးရောင်းရတယ်မင်းသားတက်စေးတဘူးရောင်းရတယ်ဘသူကဘာရောင်းရလဲဘသူကဘာရောင်းရလဲဘသူကဘာရောင်းရလဲရပြီမရောက်လားအတိုင်ရပါတယ်ရှင်တကယ်ဖိုကတ်ထားမယ်ဆိုလို့ရှင်ကိုတောင်းလိုက်တဲ့နဲ့ကိုအပြိုင်တိုင်လေးတွေလေဟုတ်တယ်မလားအေးတော်တယ် तू ကတော့ဘယ်နေ့မှဘာရောင်းရလဲ तू ကတော့ဘယ်နေ့မှဘာရောင်းရတယ်ဘောအဲ့ဒီမှာရောင်းရတဲ့သူလေးတွေကိုနောက်ထပ်အဲ့ဒီလိုသုံးဆွဲတဲ့သူတွေကနောက်လာတွေနောက်လာတွေမှာဆက်ပြီးတော့သုံးဆွဲခြင်းအောင်ကိုကနေပြီးတော့အဲ့ဒီစားသုံးသူလေးတွေကိုမှတ်ထားနော်ဖုန်းနံပါတ်လေးတွေမှတ်ထားပြန်လဲဆက်သွယ်တတ်အောင်နော်တင်ပြပေးတတ်အောင်သူတို့ကိုမင်းနာသေးသေးသုံးရင်သွားတိုက်သေးလေးပါသုံးတက်လာအောင်နော်ဖိုက်တိုဖီလေးသုံးရင်ဟော့စကွဲလေးသုံးတက်လောင်းကလစ်ပလက်လေးသုံးတက်လောင်းစသဖြင့်နော်အဲအဲ့လိုမျိုးတေးသေးမွားမွားလေးတွေကအစကိုအကုန်လုံးအသေးစိတ်လိုက်ပြီးလုပ်မယ်ဆိုပြီးပြီး2000မရစရာပါအကြောင်းရှိလဲဟမ်ပြီးပြီး2000မရစရာပါအကြောင်းရှိလဲရှိဘူးလုံးနိုင်လားချင်းလုံးပါပဲလုံးနိုင်ရင်ပလက်တီနမ်ပဲဖြစ်မှာမဟုတ်ဘူးမတ်စလိုက်လို့ဘလူးဒိုင်းမွန်ဖြစ်မှာဟောလို့လေဒီလားပလက်တီနမ်ဒီလိုဘယ်နဲ့ညာတော့ဒီလိုလုံးလို့ဆိုနီးသိသွားပြီဟာဟုတ်လားကိုပလက်တီနမ်ဖြစ်အောင်ဒီးသိသွားပြီကိုတောင်းလိုက်နေကိုတယောက်ပြီးတယောက်ပလက်တီနမ်ဖြစ်အောင်နီးတင်ပြပေးဖို့လွယ်လွယ်လေးပဲဖြစ်သွားပြီဟာနော်အဲ့တော့ဒီသဘောသဘာဝဒီနေရာကိုမောင်လေးညီမလေးတို့အကောင်းဆုံးဖြစ်အောင်လုပ်နိုင်တယ်ဆိုလို့ချင်းပြီးပြီ။နော်ကိုအောင်တော့လည်းမှတ်မိသွားပြီ။ကိုတကယ်လုပ်နိုင်သွားပြီလေ။ပိုပြန်တင်ပြလို့တတ်သွားပြီလေ။ဟုတ်လား။အေးအဲ့ဒါမှရင်ခုန်စိတ်လှုပ်ရှားမှုရှိရမယ်။ဒီနေ့ငါဘယ်လိုလုပ်မလဲ။အိုင်ဒီယာတောင်းရမယ်။
အခုဒီနေ့တွေးနေရင်လည်းအော်ငါတောင်းလိုက်နေနဲ့ငါဘယ်လိုမျိုးပြောမလဲဘယ်အချိန်ဘယ်အချိန်နေမှာဘယ်လိုလုပ်မလဲထောက်ကုံပစ္စည်းအကြောင်းတွေဘယ်လိုမျိုးသင်ပြဘယ်သူကတော့ထောက်ကုံပစ္စည်းအကြောင်းတော်တယ်နော်အင်စသဖြင့်အဲ့လိုမျိုးလေးတွေကိုကသွားရမှာဖြစ်တယ်ဟုတ်ပြီလားဟုတ်ပြီโอเคတဘောမပေါက်တာရှိလားရှိပါဘူးအဲ့တော့ပုံမှန် app line နေကိုတွေကိုပလက်တီနမ်ပလမ်းချပေးဦးလားချပေးပါဘူးဘယ်လိုချပေးလဲ။အဲ့ဘက်ချတော့ပါ။အဲ့ဘက်မှာချတော့အားရမှာ။ချတော့ဘူး။ဘယ်ဘလန်း။တိတော့တိတယ်။အဲ့လိုလေးပြောလဲ။တိတယ်ဒီပဲလေ။ဒါလည်းတိနေပြီလေ။ဘယ်လိုချလဲ။ဘယ်လိုချမယ်။ဒီလန်းတော့မသိဘူး။ဟမ်။ဒီလန်းတော့မသိဘူး။အဲ့နီလန်းတော့မသိဘူး။နော်။နီလန်းသိဖို့လိုအပ်တယ်။အဲ့တော့အသေးစိတ်သိဖို့လိုအပ်တယ်။ဟောသိသွားပြီဆိုတော့လေလောက်ဖို့လိုအပ်တယ်လေ။ဟုတ်ဟုတ်မလုံးဝနဲ့ရပါမလားမရပါဘူးအခုဒီနေ့တိတော့တိသွားတယ်ဘာမှပြန်မလုပ်ဘူးအတူတူပဲပြီးခဲ့တဲ့လတော့ကလည်းဒီလိုပဲမနိုင်ရတော့ပြောသွားလိုက်တာပဲဒီလိုပြောပဲနင်ကငါအေးဆေးနေလောက်မှငါဖလက်တီနာက6လပဲမှယူမှာအေးဆေးပါအဲ့ဒီနေ့မှငါထားလောက်လိုက်ရလားမရပါဘူးမရဘူးလုံးကြည့်လိုက်အောင်အရင်တော့လုံးကြည့်လိုက်တဲ့နေရာမှာခက်ခဲပြဿနာလေးတွေမကြည့်လာနိုင်လားကြည့်လာပါလားကြည့်လာနိုင်လဲဆိုရင်ဩဒီခက်ခဲပြဿနာဒီလိုမျိုးကြည့်လာတယ်ငါမသိရင်ငါရေးမှတ်ထားမယ်သိရင်လဲငါဖြည့်ချင်းမယ်အဲ့ဒါလေးတွေဩဖြည့်ချင်းတဲ့နီးလေးတွေငါမှတ်ထားမယ်ဩဒီလထဲမှာငါဒီလိုပြဿနာခက်ခဲတွေကိုဖြည့်ချင်းနိုင်ခဲ့လို့ဒီလိုရလတ်မျိုးရကြည့်တယ်ဒါဆိုရင်ပလက်တီနမ်ရာတို့ရပြီသူများတို့က update လုပ်ပဲ sharing လုပ်မယ်စင်ပေါ်မှာပလက်တီနမ်ရာတို့ရှင်နေမျှဝေပေးပါတော့အားပေးစကားပြောပေးပါတော့ဆိုဩဟိုကို့မှာပြောစရာတွေမှတပုံကြီးပဲဟုတ်လားဟုတ်ပါတယ်အဲ့ဒါမှမဟုတ်ဘဲနဲ့ဟာပလက်တီနမ်ကိုအပ်လိုက်ရလို့ပါသူကြီးပါအပ်လိုက်ရပလက်တီနမ်လုံးဝပါဆိုတော့ဟာဟို BB ရနေဒီ BB နဲ့ဟိုဘက်ကတောင်းလိုက်ရ BB ရဒီဘက်ပေါင်းလိုက် BB ကိုရှိငါရော့အင့်ဆိုပြီးတော့ခါကျတော့ယာဒူးတွေရအောင်လုပ်ဝေးပြီးတော့အဲ့လေပလက်တီနမ်ဖြစ်သွားပြီပလက်တီနမ်လည်းဖြစ်သွားရောအားပေးစကားပြောတော့အင်းဟွန်းအင်းဟာဘာပြောလို့ဘာပြောမှမသိဘူးလေသူဘလို့လုံးဝပလက်တီနမ်ရခဲ့တာမှမသိတာသူကိုယ်သူလည်းမသိဘူးဟုတ်တယ်မလားအခုပေါ်လေးကိုရလို့ရထားသလိုပေါ့ဟုတ်လား EO EA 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 နဲ့ဆိုပြီးတော့ပဲအဲ့လိုမျိုးဟိုဟိုဒီအဲ့ဒါဆိုလို့ရှိရင်ပေါ့နော်အဟိုလိုပေါ့နော်အဲ့ဒါပေါ့နော်နဲ့ဆိုပြီးတော့အဲ့ဒီပေါ့နော်တွေကနေပြီးတော့ပဲပြီးသွားတာပဲဘယ်သူမှနောက်ဘူးလေဘာမှမလုပ်တတ်ဘူးတော့ရန်နမတော်လေအဲတော့တော့လေရန်နမတော်လေဖြစ်သွားတယ်ဟုတ်တယ်ဘာတော်တာမှန်းလည်းမသိဘူးနော်အဲ့ဒါဒီနေ့အမပြောသလိုမျိုးလေးဒါအသေးစိတ်ကိုလုံးတက်ခဲ့မယ်ဆိုရင်ကိုတောင်းလိုက်နေပြန်တင်ပြလို့မရအောင်လားရပါပြီ။ဘာကဘရွန်ဆေးဝါကိုးတွေကိုရောဟုတ်ပြီဟာတို့ကတော့တွေးလိုက်တာပဲမဆိုရင်တော့ချရေးဆိုလို့ရေးလိုက်တာပဲအစ်ဇက်ကတီတွေကတော့သူတို့ကရောဘရွန်ရတူရအောင်ဘလို့လုံးအောင်သူတို့ဘလို့လုံးမှာငါလည်းနေလိုက်နေလိုက်လာလိုက်လာလိုက်ချပေးတာပဲလေသူတို့နော်လာလိုက်လာလိုက်ပလန်ချပေးတယ်သူတို့လည်းဘရွန်လည်းမရဘူးရောအဲ့ကိုလောက်တလို့မျိုးကိုသူတို့ဟိုပါတခါတည်းတွဲပြီးလောက်ခိုင်းလို့မရဘူးလားမရပါဘူးအခုဒီနေ့ဘရောညာဒူးလို့ခြင်းနဲ့ကိုရဲ့တောင်းလိုက်သူကမေးတယ်ကိုနော်ကိုတောင်းလိုက်ရဘရောညာဒူးလို့ခြင်းနဲ့တဲ့ဟလာတတောင်းတတောင်းပွဲပြီသူ့ကိုတင်ပြပေးလို့မရဘူးလားရပါတယ်ဒီမှာလေတထောင်တထောင်ပဲပြီပြီလို့ခြင်းလဲဆိုနေစဉ်ပလန်လဲသွားမယ်နော်နေစဉ်ပလန်လဲသွားမယ်နေစဉ်တနာကိုတထောင်ဆိုလို့ရှိရင်နေစဉ်တရက်ပေါ့နော်အဲတရက်ပြီပြီဘယ်လောက်လို့လဲတရက်ကိုပြီပြီဘယ်လောက်လဲတရက်တရက်ကိုတရက်ဆယ်ရက်ဆိုရင်တထောင်ရက်30ဆိုရင်တရက်ဘယ်လောက်လဲထောင်တန်းကျောင်းဟုတ်ပါဘူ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 းထောင်350ထားပါ350ဟုတ်ပါဘူးတရက်ကို350ပြီဟုတ်တယ်မလားအဲဒီဘက်မှာ1000ကျွဲဆိုရင်တရက်ဘယ်လောက်လဲ500ချက်ပေးအဲ့လိုလေသူ့အတွက်လွယ်လွယ်လေးလို့ပဲဖြစ်သွားစေဘရောရောက်ဒူးလို့ခြင်းနဲ့သူนี่บรอยาดูโลเจนเนี่ยมะล่ะดิเนี่ยเปลี่ยนพี่แล้วขาจะร้องอ้าวล่ะบรอยาดูอยู่ชินเนี่ยล่ะล่ะไอ้สักกะรีตะมานี่ล่ะอะกูลงล่ะล่ะติล่ะบรอยาดูอย่าเอาดิเนี่ยมะสุไลเปลี่ยนปะไปอ่ะอะกูรู้โหเลยบรอไม่เปลี่ยนอ้าวใจตะกูเปียวล่ะเปลี่ยนไปมั้ยอะกูลงบรอยาดูตะยะกู350บีบีอ้าอะกูยี้มายี้350บีบีไปอ่ะมาซาต้องดูเลยยะเลยตะเงินจีตั้วไตเซยจ้องน่ะเลยยะเลยข้องฉ่อยย้อมอ่ะจ้องน่ะเลยยะเลยเยชูสัตว์ญาติบูยองย่าล่ะเลยย่าเนี่ย
เนาะเอ้ยปูตะหยอดเพพอตู้มาดาวน์ไลน์เล้บอ่ะฉิเลยဆိုရင်ปูပြောမကောင်းလားကောင်းပါရဲ့ตู้มาดาวน์ไลน์ไม่ရှိပဲねตูบรอโหลเจินโหลไม่อยากเลยครับเนาะตูตะหยอดแท้น้องอ่ะတော့မဟုတ်ဘူးตู้มา2หยอด3หยอดฉิเลยเนาะ3หยอดฉิเลยဆိုตะหยอดกูตะยาจอเล้ပဲตะแยกกูตะยาจอเล้ပဲ5หยอดฉิเลยဆိုရင်มาตะแยกกูมาบลาမှမရှိဘူးတွေ့လားเออไอ้หลุมမျိုးဒီဘက်ထဲมาဆိုလဲไอ้หลุมမျိုးလေးไอ้หลุมလေးน่ะเต็มไปနေ့တိုင်းနေ့တိုင်းဒီနေ့မရရင်မနေ့ပြန်ကြလို့ရှင်ပို့ချာရမယ်เนาะပို့ချာရမယ်เนาะဟောတပတ်အတွင်းထဲမှာအကယ်၍တင်းလာနေ့လဲရတာနေတယ်เนาะတအင်္ဂါနေ့ရတာနေတယ်အင်တင်းလာအင်္ဂါပုတ်ထူးကြာတာပြီးတောက်ကြာစနေနေ့ထိလဲရတာနေတယ်ဒါပေမဲ့ဘာမှမပြောပုတ်တင်းငွေနေကိုဖိုကတ်ထားလိုက်မယ်เนาะအဲ့ဒီနေ့မှာရတာနေတယ်ဟောတနေ့စဉ်350ဆို300ပဲရတယ်200ရတဲ့လေးရှိတယ်100ရတဲ့လေးရှိတယ်အဲ့ဒီပိုတဲ့ပီပီလေးတွေမှတ်ထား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 ဟောတင်းငွေနေလေးမှာစူပါဝိုင်ဇာပိတ်တဲ့သူရှိတယ်အိတ်ဆက်ကတိပိတ်တဲ့သူရှိတယ်မတိုးပါဘူးလားတိုးပါတယ်တိုးသွားတယ်အဲ့အဲ့ဆိုပြန်ပြီးမပြည့်ပါဘူးလားပြည့်ပါတယ်ပြည့်သွားတယ်အဲ့ဒီလိုလေးသာဖိုကတ်ထားသူဘရောမဖြစ်ဘူးလားဖြစ်ပါတယ်ဟောအဲ့ဒီလိုဘရောမျိုးကိုဒီဘက်ချမ်းမှာ10ရောက်ရှိတယ်လေပီပီ6ပါမဟုတ်နဲ့တသိန်းအောင်တက်သေးတယ်တွေ့လားမတက်ဘူးလားမတက်ပါဘူးအေးဒါဆိုကိုကဟေး तू အဲ့စက်ကလေး तू အရုံးနေမှာဘရောရေချင်းမရှိပါဘူးနေမလုံနိုင်ပါဘူးနေမလုံတတ်ပါဘူးနဲ့ဆိုပြီးတော့ဘသူ့အမလည်းဘရောပလန်လဲသူပဲအဲ့စက်ကလေးနော်အဲ့စက်ကလေးအဲ့စက်ကလေးတတ်လာလဲတနေ့လာလဲအဲ့စက်ကလေးတလာလာလဲအဲ့စက်ကလေးအတိုင်းမဲ့ပြစ်ထားအတိုင်းမဲ့ပြစ်ထားအတိုင်းမဲ့ပြစ်ထားမရဘူးအဲ့တော့အဲ့ဒီလိုမျိုးသူတို့ပြောတဲ့အဲ့စက်ကလေးကိုနင်တို့မိတ်ဆက်ချာအဲ့စက်ကလေးတွေကပြောလဲမိတ်ဆက်ချာမိတ်ဆက်ချာမိတ်ဆက်ချာဘလို့သွားချမလဲဒီလိုချပေးပဲနဲ့ဟုတ်သူတို့ဒီလိုရမယ်ဆိုတာကိုသူတို့ကိုမြင်အောင်မပြပေးနဲ့သူတို့ဘလို့သွားချမလဲမှန်ပါတယ်ဟုတ်လားဘာကြောင့်အိတ်ဆက်ကတိသမားတွေမိတ်ဆက်ချလို့မရတာလဲတွေးလိုက်သူတို့အပြစ်မဟုတ်ဘူးကို့အပြစ်ဟုတ်ပါတယ်ကို့မသူတို့ကိုယုံကြည်မှုချီအောင်သူတို့ချာခြင်းအောင်ကို့မမလုပ်ပေးတာမှန်ပါတယ်အိတ်ဆက်ကတိဖြစ်ပြီးတာနဲ့ဘရုံးပလန်ဆွဲပေးလို့ရမလားရှင်ရပါတယ်ဆွဲပေးလို့ရမလားရပါတယ်ဒီလိုလေးဆွဲပေးလို့ရမလားရပါတယ်ဒီလိုလေးပြောပြပေးလို့ရမလားရပါတယ်ခဲလို့လားမခဲပါဘူးကိုတာမလုံးနိုင်ရင်နေသူတို့တွေလုံးနိုင်တယ်မယုံရင်ကြီးဟုတ်မယုံရင်စောင့်ကြည့်လွယ်လွယ်လေးပဲသူတို့ပြောလိုက်မယ်350 pp လေးပဲပေါ့လေအဲအဲ့လိုလာပါမယုံရင်ကြီးနော်အေးအဲ့တော့ကိုတယောက်တည်းပေါ့ဘူးအဲ့လိုမျိုးလေးเนาะกูฉาตอ่ะตะปะมา500เลยเว้ยป้อเลยเอ๊ะอะไรเนี่ยถ้าสวยตัวพวกกูอ่ะเปลี่ยนมาเอ๊ะญาติมาเลยดิโลမျိုးดิโลမျိုးเนาะดีๆย่าโบด้วยဆိုလို့ရှိရင်ဒီနေ့ညလီစတက်กรุတွေမှာကို့လူတစ်တွေကိုကြည်เนาะပြောစရာမလိုတော့သူတို့ကြည်တော့မှာငါတော့လိုက်ပဲเนี่ยဝင်လဲပတ်တော့ဝင်လဲဟုတ်တယ်မလားเอ๊ะလီစတက်ဖီးပူဆောင်ねပို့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 သူတို့နေနင်တို့ထောင်းလိုက်နေကိုပစ္စည်းဝင်มาလားဘာလားမင်းเนาะပြောစရာမလိုတော့ तू သိပါပြီလေ तू တရက်ကိုဒီလောက်ฉายရမယ်ဆိုတာဟုတ်လားเอ๊ะအဲ့ဒီလိုလုံးလုံးတလားကိုလာကုန်တာနဲ့တပေါင်းရမယ်ဆိုရင် online shop တွေဘယ်သူရောက်မတော့ဟုတ်လားဟုတ်ပါတခြားနေရာဘယ်သူမှမသွားဘူးဒီမှာလေလွယ်မှလွယ်ပဲဟုတ်လားအဲအဲ့ဒီလိုမျိုးအဲ့တော့ဒီနေ့ success mosey boy မှာသူတို့ဈေးရောက်နေစရာလိုလားမလိုဘူးဒါပေမဲ့သူတို့ကိုယ်တိုင်လည်းရောင်းပြီးတော့သူများတစ်ခါကိုလည်းဝဲခြင်းအောင်တော့ပြန်ပြီးတော့မျှဝေပေးမယ်ဆိုလို့ချင်းပို့ပြီးတော့မှမလွယ်သွားဘူးလားအဲလွယ်သွားတယ်ဒါလေးတွေသင်ပေးအတူတူပဲဆေးသွားလိုချင်တဲ့သူလည်းအဲ့လိုလေးတွက်ပြီးတော့ပြောပေးလိုက်ဂိုးလိုချင်တဲ့သူလည်းအဲ့လိုလေးတွက်ပြီးတော့ပြောပေးထားလိုက်မကောင်းလားကောင်းပါရဲ့ကိုတယောက်ထဲလောရတာလားမဟုတ်ပါဘူးမဟုတ်ဘူးတွေ့လားကွဲစီနဲ့လုံးမလုံးတက်လို့ဒေါင်းလိုက်နေနဲ့လုံးမလုံးတက်လို့စိုင်းလိုက်နေနဲ့လုံးမလုံးတက်လို့နော်တင်ယူတဲ့နေရာမှာနားလည်းသဘောပေါက်အောင်မတင်ယူလို့လိုချင်တဲ့လိုချင်တဲ့ပြောပြီးခေါင်းဆောင်တွေ upline တွေကိုတိတိကျကျမမေးလို့ဟုတ်ပြီလားโอเคအဲ့တော့ဒီနေ့ပလက်တီနမ်ယုံလားရှင်ဒီနေ့ချပြပေးတဲ့ပုံစံအနေထားနဲ့3လပိုင်းမှာငါပလက်တီနမ်ရကိုရရမယ်ဆိုတဲ့သူတွေလက်ထောက်ပါယုံပါမယ်ယုံမယ်ယုံလားယုံလားလွယ်တယ်လို့မထင်ဘူးလားထင်ပါတယ်မင်းကလည်းနိုင်မလို့ကျွန်တော်တို့ဒီမှာလို့စတော့အဲ့လိုမျိုးပြောပြတာကျွန်တော်ဆိုင်မှာလို့ဒီပညာရက်တွေကိုလို့ကွတ်သိသိထားရတာလေအဲကျွန်တော်တို့ကျမတို့ကိုဒီနေ့ဂိုးရာဒူးတွေနဲ့ဒီလိုကြာအောင်မလို့မွေးထားရတာလေဟုတ်လားအဲ့လိုတွေဖြစ်သွားတာပေါ့ဖြစ်သွားလားအဲဖြစ်သွားတာပေါ့မလိုက်ပါပေါ့ Okay အဲ့တော့ဒီနေ့လွယ်လားရှင်လွယ်ပါတယ်လုံးဝလုံးနိုင်လားလုံးနိုင်လုံးတတ်တယ်လားတတ်တယ်မရှင်းတာရှိလားရှင်းပါဘူး
မချင်းတာတော့ကျွန်တော်ကိုယ်တိုင်ထုတ်ကုန်ပစ္စည်းကြောင့်မသိတာပဲဟုတ်လေမတန်ရတော့တော့ရတာပဲစားတော့သူတွေနေစဉ်နေချင်းကျွန်တော်ကဘာပစ္စည်းမှမသုံးဆွဲထားတော့ဘာပစ္စည်းကြောင့်မှမသိလို့ရလားရဘူးရဘူးအဲ့တော့ဒီနေ့စားတော့သူတွေကိုလည်းပဲเนาะပြန်ပြီးတော့သူတို့ပြန်ပြီးမိတ်ဆက်တာသိကြတဲ့ဒီ brown ရလို့လို့ခြင်းနဲ့ exactly လေသူတို့ဘာမှမသိဘူးလေဟုတ်တယ်မလားသူတို့တွားပြီးတော့မိတ်ဆက်မယ်တနေ့ကို350ပြီးပြီးရအောင်ဆိုလို့ချင်းမေးလာတော့မယ်ကိုတန်းစီပြီးမေးလာတော့မယ်သူတို့စားတော့သူတွေမိတ်ဆက်တော့မှာလွယ်လွယ်ကူကူနဲ့ရအောင်မိတ်ဆက်တော့မှာအဲ့လိုမိတ်ဆက်တဲ့နေမှာဘာဖြစ်စီရဘလို့တုံးတာတဲ့တော့ဘလို့ကောင်းတာတဲ့တော့ကို့ကိုမမေးလာတော့ဘူးလားမေးလာတယ်မေးလာရင်ကို့ဘာလောရတော့မလဲဖြေပြရတော့မယ်ဖြေရတော့မယ်ဖြေရတော့မယ်ကိုလေးလာထားပြီးပြီလားเออเอ๊ะดีญาปั่นพี่สรแล้วทุบกุมปิสิอกงลงอ๋อไลฟ์ปั่นล่ะไลฟ์ปั่นย่าเนาะแม่หอดเด้มล่ะครับตีย่าเนาะแม่หมายย่าเนาะแม่กูไม่ติลงไม่อยากน้ําไม่เหลลงไม่อยากหอดเด้เนาะเอ๊ะงาไม่ติงาไม่ติเออไอ้หล่มမျိုးไม่อยากไม่ติเห็นแล้วเสยทาตะคาเลยแล้วทุบกุมปิสิจอญาญุ่นเลยไล่เสยทากูเลยอ่ะอืมติบีงาพุงเนี่ยมาတော့อะเย็นเนาะก็ฉิดาเว้ยเสยတော့เสยทามั้ยคาวไม่จริงဟမ်ဟိုဒီတော့လေးညာပဲဟုတ်လားစပြီးတော့ဝင်ပါပြီဆိုတော့လည်းအပ်လိုက်နေရတော့ပြောတာပဲဒါထုတ်ကုန်ပစ္စည်းတွေเนาะကြောညာအညွန့်နေเนาะဖုန်းထဲမှာစိတ်ထားတာပဲဟိုအရင်သူသိဘောရတယ်ကအခုချိန်ကြီးလဲတစ်ခါမှဝင်မကြည့်ရသေးဘူးခါမှလဲဝင်လဲမဖတ်ရသေးဘူးဝါဝင် project မှာလဲတင်ပေးတာပဲဂရုတွေကနှုတ်တွေထဲမှာလဲအပ်လိုက်နေရလာလာပြီးသိမ့်တာပဲဒါမှမဟုတ်ကိုကိုနိုင်ကစားကိုတောင်းတိုင်းတွေကိုဖတ်တော့ဖတ်တော့ဆိုပြီးတော့သိမ့်ခိုင်းထားတာပဲဒါမှကိုရာရတော့အော်ဒီနေ့မလိုက်ကိုယ်တိုင်ပလက်တီနမ်ဒီလိုဖြစ်အောင်လုံနိုင်ခဲ့တာဖြစ်တယ်မလိုက်မလုံနိုင်ခဲ့ရင်မလိုက်မပြောနိုင်ပါဘူးတော့မလိုက်ကိုယ်တိုင်လုံနိုင်ခဲ့တာဖြစ်တဲ့အတွက်မစုနိုင်လုံနိုင်ခဲ့တယ်ဆိုရင်ဒီနေ့အောင်လေးညီမလေးတို့မလိုက်လိုမျိုးတကယ်အောင်မြင်ခြင်းနဲ့နော်မလိုက်လိုမျိုးတကယ်စူးစားခြင်းနဲ့ကျွန်တော်တို့ جماعه တို့ဟာပလက်တီနမ်ယာဒူးပဲလိုချင်တာမဟုတ်ဘူးအဲ့ဒီပလက်တီနမ်ဆိုတဲ့ယာဒူးကိုရပြီးပြီဆိုတာနဲ့ဒီလိုလှုပ်ဆောင်တဲ့နီးတွေလည်းပြန်လဲလက်စိတ်ကသင်ပြလို့တက်တယ်လို့အတွေးခေါ်ပိုင်းနေနော်ဒီချိန်မှာပလက်တီနမ်အပ်သင်တာဆိုတဲ့သင်တန်းတွေကိုနော်အများရန်တက်ပြီးတော့မှအတွေးခေါ်ပိုင်းနေတကယ်ရှမ်းသာနိုင်တဲ့နော်စီးပွားရေးရှင်တွေဘလို့တွေးတယ်လဲရေချီမှာလစဉ်ဝင်ငွေတိမ့်တဲ့တန်းနဲ့ရှိရအောင်ဘလို့တွေးခေါ်တယ်လဲဆိုတော့နီးလန်းတွေကိုသင်ယူပြီးကျွန်တော်ကျမတို့ဟာလစဉ်ဝင်ငွေနော်တိမ့်တန်းနဲ့ရရှိတဲ့ခေါင်းဆောင်တွေဖြစ်တဲ့အထိစူးစမ်းသွားမှာပါဆိုရင်ဒါဟာအရှိကံဖြစ်တယ်အဲ့တော့ကြက်ဥလေးတွေပဲဘဝထဲမှာမနေကြပါနဲ့နော်အကောင်လေးလုံခြုံလိုက်တာငါတို့ဒီနေရာလေးမှာပဲဟုတ်တယ်မလားငါတို့အကောင်မပေါက်လဲငါကိုအေးစေးမယ်ငါတို့ဒီတိုင်းပဲနေမယ်ဆိုပြီးမနေကြပါနဲ့အဲ့တော့တက်ဥကလေးတွေဟာဆော့ဆော့ပြောသလိုကောင်းကောင်းကလေးအဖေတွေအမေတွေကတော့ရွှင်းရွှင်းထွေးထွေးနဲ့ယောငါသမီးယောငါသားအိမ်မှာနေနော်ဒီနေရာမှာနေဒီနေရာမှာလာနဲ့ဆိုပြီးတော့ကျွေးမွေးပြူစုထိမ့်သိမ့်ထားရင်တော့ဟုတ်တာပေါ့ဟုတ်တယ်မလားအဲတဖြည်းဖြည်းနဲ့နေနေကြတာလို့ကိုယ့်ရဲ့စူးစမ်းမှုတွေလည်းမကြည့်လို့ရော့အင့်ဆိုပြီးတော့အဲ့ဒီကြက်ဥကိုဘယ်တော့ကြောက်တုံးထိတ်မှသွားတင်လိုက်ပြီလဲဆိုရင်တော့မျက်ခုံးသာလှုပ်ပြီးတော့ဟုတ်လားခဏနေစွန်ပဲရှီလာသွားရှီသွားမလားမသိခဏနေအောက်ပဲပြုတ်ကျသွားမလားမသိတေးကြတာတော့ဥွယ်ွားတေးကြတာတော့ဥွယ်တဲ့ဘဝဖြစ်မယ်ဟုတ်တယ်နော်အဲ့တော့ကိုကိုကိုအကောင်ဖြစ်အောင်တော့ရေလောက်ပါအောင်အကောင်ပြစ်ပြီးပြီဆိုမှအတောင်မှန်စုံအောင်သင်ယူပါဦးဟုတ်တယ်မလားเนาะအကြောင်းမလို့ဒီနေ့900ဒူးဟာအရန်စိုးရရတဲ့ယာဒူးဖြစ်ပါတယ်မကြခင်เนาะမကြမီမျော်ဆိုပြီးတော့ဒေသာအလုပ်ထဲကိုမျက်ဆောင်10ကလောက်ထိုးနေတဲ့အလုပ်လည်းဖြစ်ပါတယ်ထိုးပူကြတယ်မလားထိုးပူကြပါတယ်ဒေသာအလုပ်ပြန်သွားရင်ကောင်းမလားအခုလက်ချီတော်ထွက်နိုင်သေးတဲ့သူတွေအများကြီးရှိတယ်ဟုတ်လားဒေသာလုံးနေတဲ့သူတွေလက်ထောင်ပါဦးတွေ့လားအဲနေစာအလုပ်ထဲမှာမထွက်နိုင်သေးဘူးထွက်ရင်ကောင်းမလားမထွက်ရင်ကောင်းမလားနော်ငါနေစာအလုပ်ကထွက်ရင်ဆက်ဆက်ဘောမှာလာစဉ်ဝင်ဝင်များပတ်စာမရရင်ငါဘလို့လုံးမလုံးမရရင်ဘလို့လုံးမလုံးတွေးထားတာပဲတော့မှမရဘူးလေမရရင်ဘလို့လုံးမလုံးတွေးထားတာဟုတ်ဟုတ်တယ်မလားရအောင်ဘလို့လုံးမလုံးဆိုတော့အတွေးမှမချိတာနော်အဲ့ဒီနေစာအလုပ်မှာအစင်မပြေဘူးဆိုတာတိတိကြီးလေအဲ့ဒီတန်ရောစဉ်ကိုမဖြတ်နိုင်သေးဘူးအဲ့တော့ခွာချပါဟလာကိုအရေးကွန်မွေးနေတော့မှနောက်ထပ်အရေးကွန်လိုချင်ရင်ဒီအရေးကွန်အနာခံပြီးခွာချရသေးတာဟုတ်တယ်နော်အဲအဲ့တော့ဒီနေ့ကိုဝတ်ထားတဲ့အဝတ်အစားနောက်နေ့အသစ်ဝတ်ချင်တော့ဒီဝတ်စားချွတ်မှရမှာပေါ့ဟုတ်တ
ဒီသဘောသဘာဝကိုသိကျင်တဲ့ချမ်းသာတဲ့ဘဝကိုလိုချင်တဲ့စိတ်ရတဲ့ဘဝနဲ့လဲယူมาရမှာလေကိုမလဲရဲလို့ကိုရပါမလားမရဘူးเนาะအဲ့တော့ဒီသဘောသဘာဝကိုနားလည်ရမယ်သဘောပေါက်ရမယ်အဲ့တော့ဒီနေ့ကိုရာဒူးတွေ၃လပိုင်းမှာရာဒူးရကိုရရမယ်ဆိုတဲ့ဒီလက်ထောက်ပေါ့သိကြလားသိကြပါဘူးနောက်ပြေယုံကြည်လားယုံကြည်ပါဘူးသိကြလို့လားသိကြပါဘူးမအောင်နှစ်နှစ်တွေ၃နှစ်နဲ့ဆက်ရမယုံပါဘူးဘယ်တော့တော့ဟမ်သိကြလားသိကြပါဘူးဒီတီးပါလောက်ပြန်တောင်းပါအဲအဲ့ဒီတိုင်းလောက်မယ်အဲ့ဒီတိုင်းလောက်မယ်သေးကြတယ်ပေါ့သေကြတယ်လောက်နိုင်တယ်ပေါ့လောက်နိုင်တယ်အကယ်၍မရရင်ကိုစိတ်တက်ကြစရာရှိလားမရပါဘူးညီလန်းရှိသွားပြီဟုတ်တယ်မလားမမလောက်နိုင်သေးလို့မရတာပဲငါဘာလို့ action ရှိနေသေးလဲ3လပိုင်းမှမရ4လပိုင်းမှထပ်ယူလို့မရအောင်လားမရပါဘူးငါးလပိုင်းမှာထပ်ယူလို့မရအောင်လားမရပါဘူးတေချာတာတခုကတော့အဲ့ဒီ3လပိုင်းမှာလှုပ်ထားသမျှအရာတွေဟာမဆုံးရှုံးသွားဘူးမရပါဘူးနော်4လပိုင်းမှာလှုပ်ထားသမျှအရာတွေမဆုံးရှုံးသွားဘူး network ခိုင်တဲ့ခိုင်မာလာတာပဲဖြစ်တယ်အဲ့တော့ဒီနေ့ဒီပုံစံအတိုင်းသာလှုပ်တယ်ဆိုလို့ရှိရင်မောင်လေးညီမလေးတို့ဟာ network ခိုင်ခိုင်မာမာနဲ့ခုနစုံပါမချိတဲ့ platinum လည်းမဖြစ်ရလေဘူးနော်platinum ဖြစ်တဲ့အခါမှာ network ကျတဲ့ platinum လည်းမဖြစ်ရလေဘူးအဲ့တော့ဒီနေ့ဒီပုံစံအတိုင်းနဲ့သွားမယ်ဆိုလို့ချင်းဂျပန်နိုင်ငံအလဲခီးတော်ပါနိုင်တယ်အဲ့တော့ဒီနေ့ကိုဘုံဝါကြီးကိုမတင်နဲ့နေပါနဲ့ဒီထက်ကောင်းမွန်တဲ့ဘဝတွေဆက်ဆက်စမောမှာပေးနိုင်ပါသေးတယ်လို့ပြောရင်းနဲ့ဒီနေ့စီစဉ်ဒီတိုင်းပဲပြီးဆုံးပါပြီ